တောင်းပြီးလို့ evolution ဟောလေမြောက်မြောက်ကနေဆင်းသက်တယ်ဆိုဟုတ်ကဲ့အဲ့လူကိုကဘယ်ဟာစဖြစ်တယ်ဆိုတော့ဒီမှာကိုကဘာဆက်လုပ်အောင်လဲဆိုတော့ကိုသိမှာလေဟုတ်တယ်အဲ့တော့ကျွန်တော်အဲ့မှာနည်းနည်းချက်အခုခင်မှာပေါ့နော် Elon Musk တို့သူတွေလည်းရှိတယ်ပေါ့နော်သူတို့ကြတော့ဒီ humanity ကိုအတွက်ပဲစဉ်တော်စဉ်းစားရဲပေါ့ပြောသူက Elon Musk Elon Musk ကဆိုပါဆိုတဲ့ဆက်ပြောအောင်အဲ့တော့အော်မဟုတ်သူကလည်းတော်စဉ်းစားရဲပေါ့ကျွန်တော်အမြင်ပေါ့နော်တခြားလူတွေနဲ့တခြားလို billionaire တွေနဲ့တိတ်မတူဘူးပေါ့နော်အာဒီသူကလုံးဝဒီ Musk ကိုသွားအောင်သွားမှာပေါ့နော် humanity survive ဖြစ်ဖို့အတွက်ကိုokay သူကမားစ်ကိုသွားအောင်သွားရမယ်ဆိုပဲသူရဲ့ philosophy ရှိရပေါ့နော်အဲ့တော့ကျွန်တော်တို့ဒီတက်တန်းအတွင်းမှာထားပါ space ကို commercialize လုပ်နိုင်မယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့90 20 လောက်ပြော okay အဲ့လိုမျိုးထင်တယ်ဆိုအဲ့တခုအမှန်အောင်ပြောပြမယ်လေဘာလဲဆိုတော့ four tech company ရှိရပေါ့နော် company ကြီး big tech company ရှိရ e ဟာရှိ Elon Musk ရှိရ Amazon ရှိမယ်ဟိုဟာ Facebook ရှိမယ်သူတို့ကတကယ်တမ်းအကုန်လုံး actor တွေပဲသူတို့ရဲ့စိတ်ထဲမှာတော့တကယ်တော်တာလေတကယ်လည်းပညာရှင်တွေဒါပေမဲ့သူတို့ကကြတော့အကုန်လုံးက government တွေအကုန်လုံးက deep state တွေတော့သိမှာပေါ့နော်ကဘောတော့သူတို့အကုန်ညှိထားညှိထားတော့ Elon Musk ဆိုကြတော့အဲ့ Musk ဆို civilization သွားနေမယ်ဆိုပြီးတော့ဟိုလောက်ခိုင်းတယ်တကယ် Elon Musk interest ဖြစ်တာစီးပွားရေးဒီ human တော့လေဟိဘာလဲအခုလောက်တဲ့ဟာလေသူတို့ဟโอ้เช็ดแท้อ่ะนี่ neuralink อ่ะลงได้หาဆိုလို့ရှင်လဲตัวตะบัวอ่ะအဲ့ဒါသူ့ရဲ့ငငယ်เนี่ยသူ့ထဲမှာရှိခဲ့တာမဟုတ်ဘူးလေသူอ่ะအဲ့ဒါမကြိုက်တဲ့လူလေဒါကြောင့် तू Twitter ဖတ်ကြည့်လိုက်ပေါ့ तू Twitter ဘာပြောအမှန်ပြောသေးတယ်ဟုတ်ကောဟုတ်ကော Facebook account ဆိုယွန်းစရာကြီးဟုတ်တယ်မဆက်ကဘက်ကတော့အရန်ယွန်းယွန်းစရာတကယ်ယွန်းတာအကုန်လိန်ထားတာပဲအကုန်လိန်ထားတာအဲ့လိုမျိုးပေါ့အဲ့တော့Elon Musk ဟာ Elon Musk ဆိုကောင်မျိုးပဲမတိုင်ရင် second world ပြီးတော့อีลอนมัสก์တကယ်တော့ idea ကိုရှာပြီးပြီးအဲ့ကဘောကရှာပြီးတော့ထားတာပြီးရင်ဗာပြောလဲဆိုမူးသွားမယ်ဗာသွားမယ်ဆိုတော့အဲ့အရာတွေကဘရိုကွန်လာ propaganda တွေဟုတ်ကဲ့ဒီလားအဲ့တော့ तू ကရောက်ချင်လဲရောက်မယ်ဒါပေမဲ့mass မှာဒီလောက် civilization အကြီးအများကြီးရှိတာဒီကလူတွေလည်းအများကြီးရှိတာကိုကြတော့ပေးမသိတာပြတ်သွားတကယ်လို့သာอีลอนมัสก์သွားခဲ့ဆိုပါဆိုသူ့ရဲ့ဒီမှာ anti craft မရှိဘူးလေ technology မရှိတော့ထားရဟိုလိုဘန်းပြည့်ပြီးတော့ rocket နဲ့သွားမယ်ဆိုတော့ဟိုရောက်ပြီးတော့သူပါလုံးတယ်ပြော तू က new city သူဒီဆောင်မယ်ပြော ဟိုမှာ civilization တွေရှိရယ်ဟုတ်ကဲ့ဘယ်လိုလဲအကုန်လုံးဂျမ်းဖြစ်ကုန်အဲ့တော့မပူနဲ့ဘရုံးကမရောက်ဘူးဘာလို့လဲဆိုတော့ရောက်ပြီးနေပြီလေဟုတ်ကဲ့ရှိလဲရှိနေပြီအဲ့ဒါကိုပြဿနာလူတွေကမသိတာကျွန်တော်ကဗမာစပြီးတော့ဟိုဖြစ်တယ်ဆိုငငယ်ရဲကအဲ့ moon ကိုအိမ်မှာ telescope ရှိတယ်ဆိုကြီးနေစာကြည့်တော့ traffic တွေရမ်းတွေ့တာအိမ်မှာ traffic တွေဆိုလေ UFO လို့လည်းပြောလို့မရဘူးဒါပေမဲ့အရန်ရှုပ်သွေးတာတွေ့အဲ့တွေ့တော့ငင်းရဲမောင်မားတွေနဲ့အဲ့လိုမြန်လို့ပြောလို့ရှိရင်အဲ့ပြီးတော့လည်းအဲ့ယုံနဲ့ပါလေကိုကိုကြီးမလှုပ်ဘူးလေဒီတိုင်းပဲလေကိုကြီးရဲ့ဒီဟုတ်တယ်တင်မလားအဲ့တော့အဲ့ဒါ rotate မဟုတ်ဘူးပေါ့အဲ့ရအနောက်ကိုမမြင်ရနိုင်ဟုတ်တယ်မမြင်ရဒါကြီးကအပိန်ဖြစ်မှာပေါ့အဲ့ဒီနေရာကိုကျွန်တော်ကအဲ့လိုစိတ်ထဲမှာအဲ့လိုမယုံသင်တာတွေရှိတာအဲ့တော့အကုန်လုံးက set up Truman Show ကြီးလားဟုတ်ကဲ့ Truman Show ကြီးဘူးလားကြီးဘူးပဲTim Gary အဲအကုန်ဆက်တာဆက်တာသူကဒီဘုံဒီကဘာလဲအကုန်ဆက်တာအဲ့တော့ကျွန်တော်တို့က simulation နဲ့မှနေနေရအောင် exactly ဘောအဲ့တော့လူတွေကမှမသိတာဟုတ်ကဲ့လူတွေကဟောပေါ့ဒီလူတွေကဟောလေဟိုတကယ်တော့ကိုယ့်ရဲ့ history ကိုတကယ်ပြန်လည်ဟိုရင်နာသွားမှလေကို slavery လေတကယ်ဟုတ်အဲမောဟုတ်ကဲ့ slavery စီတဲ့တော့ဒါနဲ့ပဲပြန်လဲပြီးတော့ soul တွေကို manipulate လုပ်နေတာကွာအမှန်တမ်းပြောရတော့လူတွေကဒီထဲမှာပဲတနာရင်းနဲ့ဆွဲအရာအကုန်လုံးကြိုက်ဒီထဲမှာပြန်လဲတော့ဘာဖြစ်လဲဆိုတော့ body တို့ကကိုယ်ကြီးမမြင်ရတဲ့ dimension မှာရှိတဲ့ဟာတွေကကိုယ်ဒီ body ကိုပဲ manufacture လုပ်ပေးနေတာဟုတ်ကဲ့တိလား soul တွေကကိုယ့်ဟာကိုယ်ကြီးပြန်ကိုယ်စိတ်နဲ့ကိုယ်ပြန်လဲနေရတာ soul တွေမွေးထားတာဘာကြောင့် soul မွေးလဲဆိုတော့ DNA ကို harvest ဆိုတကယ်ကို DNA ကို supermarket ကြီးပဲကဘာဟုတ်ကဲ့ကျွန်တော်တို့လူသားတွေကလူထိုးလိုက်မှထိလိုက်မှလာထိရလို့ထင်တာကိုယ်တည်းကို manipulate လုပ်ကိုယ့်ရဲ့ mind ထဲဝင်ဘယ်တော့မှမသိအိမ်မက်ထဲမှာလည်းကိုယ်ဝင်သုံးနေတယ်သုံးနေမှာဟုတ်တယ်တပည့် matrix ဆိုကြည့်ကြည့်လေသူတို့အပြင်ကို virtual world ထဲကိုသွားခြင်းသွားဒါကို plug in လုပ်ရတယ် plug in လုပ်ရအဲ့ဒါတော့မှရှင်းရမ်းကြတယ်တကယ်တမ်းစဉ်းစားကြည့်ငြင်းရတော့ပြောဖို့မှာပေါ့အာကိုယ်စိတ်ကိုယ့်ထဲကဘယ်သူကဝင်ပူးတယ်လို့ဘယ်ဝါဝင်ပူးတယ်လို့အဲ့ဒါဘာ plug in မှမလို့လေအဲတခြား beam တွေတခြား entity ဆက်ကြိုက်တဲ့အချိန်ဝင်နေတာလေ
စဉ်းစားကြည့်တကယ် reality ကပိုတော့တော်တော်ဒါကမိစုကြီးပေါ့တဲတဲ consciousness အဲ conscience ပေါ့တော့အဲ့အဲ့ထဲမှာမှာကဲအဲ့လိုပြောနေလို့လည်းဖြေရမထွက်ပြန်အဲ့ထဲမှာမှာလူဆိုတာကြာတော့ဘလို့လောက်အောင်လဲအဲ့ဒါကြီးတွေးပြီးတော့လည်းစိတ်ညစ်စရာမလိုဘူးပါတော့ဟုတ်တယ်ဒါပေမဲ့တခုရှိတာလူမှာဘာ chance ရှိလဲဆိုတော့ဟိုတိလာတဲ့အချိန်မှာလေ conscience မှာတကယ်တိရဲ့ဟာအတိုင်းကို loving way နဲ့ပေါ့နော် life ပေါ့အဲ့ loving way နဲ့လုပ်ဝင် तू ကဒီထက်ပို့ပြီးတော့ဟိုဒီဘလိုခေါမလဲဟိုဟိုပေါ့အဲ dimension မဟုတ်ပေါ့ density ကိုသွားလို့ရတော့ဒီထက်ဟိုမြင့်တဲ့ density ကိုသွားလို့ရဖရားလည်းအဲ့ဒါရဟောခဲ့လေဒီဘဝလုံးအောင်ကြောက်အောင်လို့ဆိုပေါ့ဟုတ်ကဲ့အဲ့တော့အဲ့လိုမျိုးကျင့်တော့ရတော့ကျင့်နေတော့မဟုတ်ပေါ့စိတ်နှလုံးလှောက်ဟုတ်ကဲ့အဲ့တော့ဒီအဲ့တော့ဒီဤဟိုဟို Facebook မှာပေါ့အဲ့ဒီ post ကိုရေးပြီးတော့တင်မယ်ဒီ extraterrestrial alien အဲ့ဒါအဲဘယ်ဟာ push လုပ်လိုက်လို့အဲ့ဒီဟာဒီကိုယ့်ရဲ့ personal belief တခုပေါ့နော်အဲ့ဒီဟာကိုဘာဖြစ်လို့ public မှာချပြဖို့အဲ့လိုမျိုးကျွန်တော် okay ကျွန်တော်ဟို87 88ကြီးရယ်ကျွန်တော်ပထမဆုံးစထွက်တဲ့အခွေရယ်ဒုတိယထွက်တဲ့အခွေရယ်ကဘာကြီးပြင်မယ်လေဟုတ်ကဲ့အကုန်လုံးအဲ့ space space ဟုတ်ကဲ့ပြောဟောပေါ့ဟိုဟာဟိုကြည့်ရတာအဲ့လို message တခုနဲ့ကျွန်တော်တို့လည်းရှိနေတာဖြစ်နေညနောက်တယောက်ရှိတယ်ညီလင်းဆက်ဆိုတယောက်ရှိဟုတ်ကဲ့တည်ရတည်လားတည်သူဆိုလဲသူကကြတော့ဟိဟို तू ကတော့တည်ပါတယ် तू ကဘာလဲဆိုတော့ तू ကအရန်တော်တဲ့ scientist ပဲ तू လဲ reincarnate ဖြစ်လာဒီမှာလေဟုတ်ကဲ့အဲ့လိုမျိုးလေးပေါ့ message ရေးပါကြတဲ့လူလေးရှိတယ်အကုန်လုံးတော့စုမိနေတာဟုတ်ကဲ့အဲ့လိုမျိုးအဲ့တော့ကျွန်တော်ကတော့အဲ့တချင်းနေထဲမှာအဲ့လို space ကိုပို့ကြိုက်တယ် explore လုပ်ချင်တာပေါ့ဟုတ်ကဲ့ပြီးတော့ကဘာဆိုလဲဟိုကျွန်တော်ဟောမကြိုက်ဘူး social ဟိုသူလူမှုရေးကိစ္စတွေဆိုမကြိုက်ဘူးလေ ဟုတ်ကဲ့ အဲ့လိုတခြားဘက်တွေကြိုက်ဒါပေမဲ့ပြဿနာကြီးဆိုင်းဆင်လိုက်လိုက်တွေ့ရင်ဆိုင်းဆာဟိုတနေရာကြအမြင်နဲ့ရက်သွားတာကွာဆက်ပြေးမထွက်ဘူးအဲ့လိုတော့ဟုတ်တယ်ကျွန်တော်လည်းဆိုင်းဆိုတော့ကျွန်တော်တို့လည်းတကယ်ဆိုင်းသမားပဲဒါပေမဲ့ဘာကြောင့်ဆိုင်းဆိုအသုံးလို့မရလို့ဆိုင်းဆာဟိုလေမမှန်ဘူးမဟုတ်ဒါပေမဲ့သူက fake စီရှာတယ်ကြောက်နေကြောက်လေအဲ့ဒီဟိုဟို approve လုပ်မဲ့ဟာလုံးလုံးနဲ့ဘာဖြစ်ကုန်လဲဆိုတော့ဟိုနောက်ကတည်းကမလားဟုတ်ဟိုပါနောက်စပွန်ဆာနေနဲ့လိုက်လိုက်ပြီးတော့ရောအကုန်လုံးရှုပ်ပါဘာလို့တော်တော် funding နေတယ်လို့လားသူက research လုပ်ဖို့ funding ကိုတည်ကျင်တဲ့ဟာကတော့ကို knowledge ရှိအောင်လုပ်ပြီးကိုယ့်ရဲ့ common sense သုံးဖြတ်အဲ့ဒါကဟို science ဆိုတော့သူလိုက်လာနိုင်မယ်လေဟုတ်ကဲ့နှုတ်ကျွန်တော်တို့က science ဆိုတာကျွန်တော်တို့ကတော့ပုံစံခွက်ထင်မှထားတာလေ education ရော science ဆိုအကုန်လုံးဟာအပေါ်တိလည်းမရောက်နိုင်ဟုတ်ကဲ့အဲ့တော့ကျွန်တော်ဆက်လိုက်ဒီကျွန်တော်တို့အဲ့တော့ဒီ system ကြီးတစ်ခုလုံးကကျွန်တော်လူအခုကဘာမှာ run လုပ်နေတဲ့ဒီ system ကြီးပေါ့နော်အာကျွန်တော်နိုင်ငံမှာမဟုတ်ပါဘူးတူတူပါတယ်ဒီကဘာလုံးကတကဘာလုံးကဘယ်လိုလဲဆိုတော့ဟိုဒီမွေးလာမယ်မွေးလာပြီးရင်စက်ရုံထဲကိုထည့်လိုက်မယ် education ဆိုရင်စက်ရုံထဲကိုထည့်လိုက်မယ်တော့တော့ရရဟုတ်ကဲ့အဲစက်ရုံထဲကိုထည့်မယ်ထည့်ပြီးတော့ဒီထွက်လာတဲ့ဟာရဟိုစက်အနေနဲ့စဉ်းစားမယ်ဆို cogs in the machine ပေါ့ cog လေးတိတိလေးပဲ and android လေးပေါ့အဲ့မော android လေးပေါ့အမော အဲ့တော့သူတို့ရဲ့နေမှာတောင်းဖို့အတွက်ကိုဟိုဒီ education ဆိုရယ်စနစ်ဆိုရယ်ဆက်ယုံကြီးရန်ထုတ်လိုက်တယ်အဲအဲ့ဒီဟာတွေကိုမှာတခြား corporation တွေကယူပြီးတော့တုံးချတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်အမြင်ပေါ့နော်အဲ့ဒီဟာဒီစနစ်ကြီးမရှိခင်တော့ဘယ်လိုစနစ်တွေရှိခဲ့လဲဆိုတာโอ้ history အရတော့ကြားဘူးဖတ်ဘူးသိဘူးရေပေါ့နော်ဒါပေမဲ့အခုဒီဘက်ခင်မှာဆိုတော့ကျွန်တော်အမြင်ကြည့်ရအဲ့စစ်နှစ်ကြည့်ရအလုံးမဖြစ်တော့อืมโอ้အလုံးဖြစ်တဲ့လူတွေတော့အလုံးဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးကကိုအခုလို internet ခင်မှာ information ကိုကျွန်တော်တို့ဆိုတဲ့ဟိုအာရားတဲ့နေရာနေရာနေရာပဲအဲ့တော့တဖြည်းနဲ့တော့ဘယ်လိုပြောရလဲဟိုသူရနောက်ပိုင်းတိတော့တိတာပြီပေါ့ခုနပြောသူပန်ခုနပိုင်းဆိုတဲ့ဒီပန်တဂွန်ကနေညင်းလို့မရတော့ဒီ UFO ကြီးဆိုတာရှိပါတယ်ဆိုပြီးတော့သူတို့ကိုယ်တိုင်အတိလင်းဟိုကြီးညာချက်တွေပါထုတ်တာစစ်နေပါတယ်ရှိတယ်ပေါ့နော်သူတို့ unidentified area phenomena ဆိုပြီးတော့သူတို့ကခေါ်တာပေါ့နော်အဲအဲ့တော့တခင်းနဲ့တော့ဒါတွေကညီဆက်လာတယ်လို့မြင်တယ်ပေါ့နော်ဒီအဲကျွန်တော်တို့ဟိုဘယ်လိုခေါ်ကဘာကြီးနေနေ civilization ဘာသူတို့ scale မှာ one ရောက်ဖို့အတွက် globalize ဖြစ်တဲ့ဟာဖြစ်ဖို့အဲ့ဒီကိုသွားနေရလို့မြင်တယ်ပေါ့နော်သွားလို့ရမှာတဖြည်းချင်းဒီ intergalactic ဟာကို introduce တဖြည်းကျွန်တော်တို့ culture တွေကိုတဖြည်း introduce လုပ်သွားမယ်ပေါ့နော်အဲဒါကျွန်တော်အမြင်ပေါ့နော်ဒါမှမှန်မှန်ပါတယ်ဒါပေမဲ့တခုကဘာလဲဆိုတော့အဲ့ဒါလူတဘာဝတိုင်းသွားတာမဟုတ်တော့လေလူတွေရဲ့လူထုံးစံတိုင်း
ဟိုလူနေချာတိုင်းသွားတာမဟုတ်တော့ဘဲနဲ့လူတွေကိုနှီးဖျောင်းလူတွေတိတ်မလို့ရောတဲ့သဘောမှရှိတာလေဟုတ်ကဲ့ပြန်မတိတ်မလို့ရောဆိုတော့လူတွေနှီးဖျောင်းလို့မယ်အိမ်မှာပဲနေဟုတ်တယ်သဘောတည်းမှာအဲ့တော့လူတွေကဘာဖြစ်လာသူတို့ကဘာဟိုဟို new generation တွေသူတို့ control လုပ်ချင်တာလေဒီလူတွေဟိုဟာအသက်30ရော40လောက်ဆိုသူတို့ကတက်ကူမဆိုင်တော့သူတို့ခေါ်တာရှိတယ်ဗါလဲဗါလဲဟိုအမြင်အဲ့လိုထားလိုက်ပါတော့အဲ့လိုခေါ်တယ်မကောင်းအဲ့တော့အဲ့လိုမျိုးလူတွေကအဲ့လိုလုပ်ချင်တာအမ်transhuman ဘာ okay transhuman ဘက်ကိုသွားတော့အဲ့ဒီ transhuman ဘက်ကိုသွားရင်ဘာဖြစ်လာမလဲဆိုတော့အခု bill gate ဆိုတာလုံနေတယ်လို့လေ everything က control ဆိုကျွန်တော်တို့အခုချိန်ထဲတော့မှာပို့ဆိုးပါလေဒါပေမဲ့အဲ့ဒီအချိန်မှာမွေးရကလေးတည်းမသိတော့သဘောတည်လားဟုတ်ကဲ့ဟိုအဲ့လိုမျိုးမသိတော့ဆိုတော့အဲ့ဒီသွားတဲ့ဘက်ကိုသာတကယ်သွားနေပြီဆိုတော့ကျွန်တော်ကတော့မလိုက်ချင်ဘူးအဲ့ဒီသဘောမျိုးပြောတာဟုတ်ဟုတ်ဘာကြောင့်လဲဆိုတော့ तू က distract လုပ်ဖို့ဘက်ကိုသွားနေရတယ်ဘာဖြစ်လို့လဲဆိုတော့ကဘာအကျဉ်းဉဏ်ပြက်ခဲ့ပြီအဲ့လိုပဲလူရရန်တိုးတက် Atlantic ဆိုတော့အဲ့တိုင်းရန်ဒီတိုးတက်ဒီအပြင်ကဟာရင်းနဲ့လည်း connection တွေလည်းဖြစ်လာအောင် flat တခါတည်းဟိုရေလွှမ်းပလိုက်ရေလွှမ်းပြီးတော့ energy ပေါ့လာကြပြန်အမှလူတွေအေဒန်နဲ့ဗာလဲအေဒန်နဲ့ EOA လာအဲ့ဒါလည်း energy ရလက်ထရထွင်လိုက်တဲ့ဟာလေလူတွေအဲ့ဒီအကြောင်းကတော့ကျွန်တော်ပြောပြနေမှာပါလိမ့်မယ်အဲ့အဲ့လိုမျိုးတွေဆိုတော့ဗာတက်ထက်လည်းဒီ stage ကိုရောက်ရင်ပြန်ပြန်ဖြတ်တာဟုတ်ကဲ့ကျွန်တော်ကဒါ last day ဟုတ်ကဲ့ပက်တန်ပေါ့သူပက်တန်ပြင်ပက်တန်ကျွန်တော်တို့ဟိုအခု software တွေမှာဆို AI တွေလောက်တယ်မလားအဲ့လောက်ပက်တန်လေသူပက်တန်အဲ့တိုင်းပဲလေအခုဟာကျွန်တော်က we sleep we eat and we repeat all the time စေအဲ့ဒီဘောမျိုးအဲ့ဒါကြည့်ကြည့်ကြည့်လိုက်ပေါ့ဟုတ်တယ်တက္ကလောကလောအဲ့ဒါလုံးလေအဲ့ဒီအချိန်ရဲ့ဒါနောက်ဆုံး Bible မှာလည်းပါတော့ဒီအချိန်က end time ဆိုတော့သူကပြောတယ်ဟုတ်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာရောက်နေပြီဆိုတော့ကိုယ်နဲ့ fit in ဖြစ်မဖြစ်စဉ်းစားအောင်ပါလေ။ဟုတ်တယ်။ကျန်တဲ့ဟိုအာတိုင်းကြီးအတွက်အနာဂတ်အတွက်လို့ဆိုတော့တကယ်မဟုတ်ဟိုတော်ဟုတ်တယ်။အဲ့ဒါတွေရတယ်ဒါပေါ့ distraction တွေပဲ။အေးပေါ့အမှန်တော့ပေါ့ပြီးတော့ party divide လုပ်ထားတာကျွန်တော်များရင်ငင်းငင်းတော့ခလေးဘွားတော့တလားလေးပဲဖြစ်တိရုပ်လေးပဲဆော့တာပဲလေဖတ်ပြူတော့ကြောင်းလဲသွားတက်လိုက်ပေါ့။ तू ကကလားမလို့ဆိုကိုယ်နဲ့သိမ့်မသိတော့ဆိုဖြစ်သွား။ဘသူကဘယ်ကခွဲရလဲ။ဟုတ်တယ်။ကျောင်းကခွဲရတယ် system ရရပြီးတော့ account device ကိုလုံးကားချသည်ရသူတွေကိုအဲ့လို device ဖြစ် device ကို competition ထားတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ဘာလို့ပြင်လဲဟာ competition ရှိမှဘောကြီးရတုတ်တက်လောရလုံးဝလုံးဝမဟုတ်ဘူးအဲ့ competition ရှိရောဘာဖြစ်လဲကိုက weak ဖြစ်လာတဲ့အချိန်ကျတော့လုံးဝထိုးစင်းတော့ဟုတ်ကဲ့သူ zero sum game နေညာဟုတ်ကဲ့အဲ့လိုအဲ့လိုမျိုးပေါ့အဲ့တော့အခုကသူတို့အဲ့ပေါ့အခုသွားတဲ့ trend ကတော့အဲ့ဒီလိုဆိုပေမဲ့လည်းအခုကဟိုကျွန်တော်တို့ Donald Trump လို့ ਆ လို့ကြိုက်တယ်ဆိုတော့အဲ့ဒါကြောင့်ကြိုက်တာလေဟိုတခြားဟိုကြောင့် Donald Trump ကအဲ့ဒီသူကလူကြီးကျင့်ဝတ်တိုင်းသူကကြိုက်သူကအဲ့ပေါ့ကျွန်တော်တို့အော်အမြင်ကဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်အမြင်ပေါ့ဟိုတိုးတက်တာကိုလိုချင်တယ်ဒါဖြစ်ကိုဖြစ်ရမယ်တနေ့တစ်ချိန်ချင်းကြရင်လူနဲ့ technology နဲ့ဆိုတာရောရွှေ့သွားမယ်ပေါ့နောက်ကျွန်တော်တို့ဒီလိုမျိုးဥမာ game တွေဆိုခုနကဇာဆုံးဆိုတဲ့ server pump မျိုးဘာလို့လိုမျိုးအဲ့လိုမျိုးရေပေါ့နော်ဟိုโอเคกูมวยล่ะล่ะบาเลยหลูนี่แน่มวยล่ะโอเคกูเนี่ย love one เนี่ยโหเทอร์มินาทลงผิดอ่ะไอ้ห่าดูไม่ซันเลยกูไปจี้ดิไวรัสอ่ะโอเค population control ลงจนเทอร์มินาทลงโอเคโอเคโหเดี๋ยวไอ้ห่าซินไลไอ้สนิทไดตั้วแม้ flow แท้เหรอกูอ่ะหลูผิดนี่เหรอไล่อ่ะนี่โอเคกู revolution ไล่ลงเหมียวแต่ดีโหลไดวอล์กตั้วมาเลยตัวบะลงมาไอ้ห่าเออแล้วตะชา spiritual way ชื่อดิบาเลยสรอกดีบัวจ่อนเหรอจ่อนเหรอโอเคแล้วน้องว่าจ่ายกูว่าถ้าว่าတော့ light body ဒီ light beam ပေါ့နော် body မရှိရဲ့နေရာတော့ကိုကကျင့်လို့ရောက်တယ်ဆိုရင်တော့ကိုကကြိုက်တယ်လို့ traveling လုပ်လေကျွန်တော်တို့ time မှာ linear မဟုတ်တော့မဟုတ်တော့ဟုတ်ကဲ့ဒီမှာ time မှာ linear linear တော့အဲ့အဲ့ဒီရှိရလေအဲ့ဒါကြောင့် religious ဆိုလေလုံးဝဖျောက်လို့မရအောင်အခုဒီ transhuman ဘက်ကိုသွားနေတဲ့ကဘောကကြာတော့သူကအဲ့ဟိုဟာတွေဖျောက်ချင်တာ religious အကုန်ဟုတ်တယ်ရှုပ်ပြိုးချင်တာဒါပေမဲ့သူreligious ဆိုရဲ့ဟို structure အရာတော့တချို့ religion တွေကမကောင်းဘူးเนาะ structure religious တိုင်းကတော့မကောင်းဘူးဒီက religious ရောက်လူတွေတတ်နေတာဟုတ်ကဲ့ misuse ဖြစ်သွားတာဟုတ်ကဲ့တဘောကဒါပေမဲ့ခုနေရာလိုပါကွာတခုခုတော့အားလုံးအတွက် majority အတွက်တော့တခုခုယုံကြည်ရတခုကတော့ရှိတင်တာဟုတ်ကဲ့အဲ့ဒါကျတော့ဘော free လည်းဖြစ်ပြင်မယ်လေကိုဆက်ဆက်ဒီဆက်ဆက်မဟုတ်တဲ့ဟာမျိုးပေါ့ဟုတ်ကဲ့အခုကကြဟိုလို religious ကလည်းပြတ်အဲ့ဆိုကျွန်တော်လည်းဗုဒ္ဓဘာသာပဲဒါပေမဲ့Buddhism ကအခုချိန်ပါဖြစ်နေတယ်ဒါပေမဲ့ဟိုငင်းငယ်ကတည်းကလူဆိုးဆိုရင်ဖမ်းတယ်ကွာလူကောင်းနေရာရှင်းတယ်အခုကြလူဆိုးတွေကလည်းရှိနေ
သူကောင်းနေရတယ်ရှိနေတော့မဟုတ်တော့ဘူးလေကျွန်တော်တို့ကတတလုံးအလိန်ခံတာသိရချင်းပြအောင်အဲ့လိုမျိုးကြီးကဟိုဘာသိရမလားဟာသူသူစိုးသူကောင်းဆိုတာမရှိဘူးလို့ထင်တာပဲသိရမလားအေးလေးမာနေရောဘိန်းဘိန်းညူကြတော့တားနေဘိန်းညူကြတော့အများကြီးရောင်းနေတာအဲ့ဒီသဘောပဲအဲ့တော့လောကကြီးကအဲ့လိုဆိုတာပြီးလိုက်တော့ဟုတ်တယ်အဲ့တော့ကိုမမြင်ရရဲ့ဟိုဘယ်လိုကောင်းနောက်ွယ်လက်မဲကြီးတွေပေါ့အများကဘာနဲ့ချီပြီးတော့ဒီထင်တာကျတယ်လို့ချက်ပါဗမာပြည်မှာပဲကြည်လေဗမာဒီမှာရှိတဲ့လူတွေရဲ့ဟိုအရင်တက်တက်ရေတက်ကကြတော့ရင်တော့လူတွေနဲ့ဘောင်းဘောင်းဝင်နေတော့မှန်းလို့ရတယ်အခုတက်ကတော့ခေါင်းလုံးတောင်သွားလုလိုက်တယ်ဟိုမှာဒီလိုင်းသွားနေလိုက်တယ်အဲ့တော့ဒီမှာသူတို့ဒီကလူတွေကိုဟိုကရွာတွေလဲနေချင်း Facebook မှာတခုခုလေးလုံးထည့်လိုက်တာနဲ့မှရွာတွေလဲနေကြတော့အဲ့လိုဖြစ်သွားတာလေအခုကအဲ့ share တော့ comment ရှိရဆိုကျွန်တော်တို့ကတောက်လျှောက်ပြောခဲ့တယ်ဟိုတိခဲ့တယ်ဟုတ်ကဲ့ဒီရဟို GFK ရောဘယ်ရပြောရပြောရအဲ့အဲ့ဟိုလည်းဗမာပြောက်ဖို့ဆိုတော့လူရဲလက်မကအခုမှပေါ်လာလीအခုကပေါ်တင်နေပြောနေကြတာခပ်ပေါ့အခုစဉ်းစားကြည့်လေအခုကိုထင်းနေတဲ့နိုင်ငံတော်အစိုးရတွေအကုန်လုံးအခုကိုဗစ်ကြီးမှာဘာဖြစ်လဲတကဘာလုံးခိုင်းနေတဲ့နိုင်ငံတော်ကတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့သတိထားမိလားသူတို့တင်မှာလည်းနှစ်ခုဖြစ်နေတခုကကြတော့ဆက် TV မှာလည်းပြောနေလူပြည်အရဟိုကဖြစ်နေပြီဒါတွေက information နဲ့လူတွေကောင်းကောင်း warfare တွေတောင်းဟုတ်တယ်psychology ဘာလဲတော့ဟုတ်တယ်အဲ့တော့ဒီမှာလည်းအဲ့လိုဖြစ်နေပါဘာအဲ့တိရမှာဒီလူတွေအုပ်ချုပ်တဲ့အတိုင်းဒီကောင်းဆောင်နေရာလည်းတကယ်ဘာမှပေါ်အောင်မရှိဘူးမရှိဘူးဟုတ်တယ်အကုန်လုံးကအဲ့ဟိုဘယ်လိုကောင်အကုန်လုံးကတိခုနပြောတော့ဆက်ဟို cox in the machine လေးတွေပဲအကုန်လုံးတင်းကြီးနဲ့အသေးပဲကွာတော့အဲ့လိုမျိုးစဉ်းစားတော့ကျွန်တော်လည်းစဉ်းစားဘူးရောငါဒီဘောအဲ့တော့ဒီမှာနေငါသူ့ဘာရအသေးပဲမရှိတော့အဲ့လို give up လည်းမဟုတ်လေအဲ့လိုလည်းမဟုတ်ကိုကဘာလုပ်နိုင်လဲကိုလုပ်နိုင်တဲ့ဟာကိုကွာတော့မှာပေါ့ဟုတ်ကဲ့ဒီဟိုဘရော့တမိုင်းကိုအချိန်ချိန်ပြန်ကြည့်ရမှာပေါ့တမိုင်းတော့အမှန်တမိုင်းအဲ့ရောအမှန်တမိုင်းတီးဖို့လိုတော့ဟုတ်ကဲ့ဒီမှာအခုကတမိုင်းကိုပြန်ကြည့်မယ်ဆိုအကောင်အလိန်တမိုင်းနေဗမာမှာဆိုလည်းလို့ဟုတ်ကဲ့ဘယ်ဘက်ဝီပြတ်တာတော့ဆိုတာရှိရလေအဲ့ဒါကြီးအဲ့ခက်ကကြီးရေဆိုတာဂျမ်းနေပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုတာလေဟိုကျွန်တော်တို့ဒီအခုချိန်ဆက်ဆက်တဲ့လူတွေပဲတည်ဟုတ်ကဲ့အဲ့ဒီဘောတွေပေါ့ဘာမှတမိုင်းအမှန်မှမရှိဘူးဟုတ်တယ်အဲ့တော့ဟိုတင်ထားတဲ့ post ထဲမှာကျွန်တော်တွေ့ရတော့ဒီဟို alien မျိုးစား3မျိုးရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒီဟာလေးနည်းနည်းတစ်ချက်တော့ဟောအဲ့ဒါတို့လေအမ်တကယ်ဟောပေါ့ဒီကျွန်တော်တို့ကဒီကဘာရှိရပါတော့နော် moon ရယ် mars ရယ်ကဘာရယ်ဆိုတော့အရင်ကဆက်ဆက်ရှိရဲ့ဘလိုဆက်ဆက်ရှိလဲဆိုတော့ကျွန်တော်တို့ဒီမှာရှိရဲ့ pyramid ပေါ့နော်ဒီအဲ့ရ pyramid ကလည်း moon မှာလည်းရှိရဲ့ mars မှာလည်းရှိရဲ့အဲ့တော့သူကဟို signature တခုကိုသူကပြောနေတာပေါ့ distinct တခုဖြစ်အောင်လို့ထားခဲ့အဲ့တော့အဲ့ဒါဘယ် civilization လဲဆိုတော့ဟိုကျွန်တော်တို့အငြင်းစစ်ဖြစ်နေကျွန်တော်တို့မသိဘူးဒါပေမဲ့စစ်ဖြစ်နေအခုချိန်ကြီးလည်းမအေးချမ်းသေးဘူးနှစ်ဖွဲ့ရှိရဲ့တစ်ဖွဲ့ကကြတော့ gray တွေဟုတ်ကဲ့gray alien ပါသူက alien လို့ပြောမကြိုက်ဘူးမကြိုက်တော့ဟိုထားပါ ET ပေါ့ဟုတ်ကဲ့နော်ပြီးတော့နောက်တစ်ခုကကျတော့ tall white တွေ tall white ကကျတော့ဘယ်လိုခေါ်မလဲဆိုတော့အဲ့ဒီ gray လို့ပဲဒါပေမဲ့အဲသူကရက်ရှည်ရယ်ပိန်ပိန်ရှည်ရှည်နဲ့အဲ့လိုမျက်လုံးထက်ကျင်ကျင် gray ရကြီးရယ်ဟုတ်တယ် gray ရမျက်လုံးကြီးအဲ့ဒီနှစ်ဖွဲ့ကသူက zeta reticula အဲ့ဒီကနေလာကြ planet ကသူက1နဲ့2ရှိတယ်တော့ binary star system ဖြစ်နေ။အော်ဟုတ်ပြီ။အဲ့ဒါကြတော့သူကနှစ်ခုကဟုတ်တယ်။နှစ်ခုကအမြဲတမ်းချာနေရ။ဟုတ်ကဲ့။အဲ့ဒီကကောင်းနေရနေပြီးတော့မှသူကဒါတော့အဲ့ဒီထက်တစ်ဖွဲ့ကသူတို့စစ်တွေဖြစ်နေတဲ့အချိန်မှာပြေးရတာဘယ်လိုပြေးလဲဆိုမဆိုတော့ပြေးရ။မဆိုအရင်ဆုံးရောက်တာကဘာမရောက်သေးဘူး။အဲ့မဆိုရောက်တော့အဲ့မှာမဆိုတော့ဝင်ပြီးတော့သူတို့ civilization ဝင်စပြန်လုပ်မယ်ဆိုတော့လုပ်လိုက်တဲ့အချိန်မှာပဲမဆာဖြစ်ချင်တော့အဲ့ဒီ kind of like chemical ဟောပေါ့နော်ဟိုမတ်ဟို explore ဖြစ်နေတာရှိအောင်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာဒီ hydrogen bomb ကွဲသွားသလိုပဲမတ်စီက wipe out ဖြစ်သွားတော့သူတို့ civilization ပြေးရတာနောက်ဆုံးကဘာကိုရောက်တာဟုတ်ကဲ့အဲ့တော့သူတို့နှစ်ဘွဲ့ကအမြဲတမ်းတိုက်နေလို့လူတွေမရှိခင်ကလေးကသူတို့ကရှိတယ်ဒါကကျွန်တော်တို့ကဘာမဟုတ်ဘူးလေဟုတ်ကဲ့သူတို့ကရှိနေခဲ့ပြီးတော့မှတချို့တွေကအခုချိန်ဒီကိုပင်လယ်အောင်းနဲ့အဲ့တောင်တန်းတွေမှာနေတယ်အဲ့ဒါဗမာ proof လုပ်လို့ရတယ်ဆိုတော့အခုကအရင်ခေတ်က secret space program လို့ခေါ်တယ်ကျွန်တော်တို့ခေတ်ကဒီဘက်ခေတ်ကကျတော့ secret space force လာမသိဟာအခုကြောင်းလိုက်တဲ့ဟာအခု space force ဆိုပြီးတော့သူတို့တသက် Trump တက်တဲ့အချိန်က space force ရင်းတော့ space program ဟုတ်ကဲ့ရင်းနေ William Top Kim ဆိုပါတော့ဟိုရှိခဲ့တယ်ဟာအဲ့တော့အဲ့ဒီတော့သူတို့ရေးတဲ့စာအုပ်တွေပါရေးပြန်ဖတ်ကြည့်လိုက်ရင်အဲ့ဒီဟာတွေအကုန်လုံးဟိုအဲ့ဒီ civilization တစ်ခုကရှိပြီးသား
သူကနေပြီးတော့လူရဲ့သူရဲ့ DNA ကို manipulate ဟိုလက်ထဲမှာစမ်းပြီးတော့ DNA ကိုမျိုးစုံပြင်တယ်ဟုတ်ကဲ့ပြင်ပြီးတော့ဘာလုပ်နေလဲဆိုတော့အာလူတွေကိုသူတို့ကတဖြည်းဖြည်းနဲ့ shape လုပ်နေပါဘောနော်သူတို့လိုချင်တဲ့အတိုင်းဖြစ်လာအဲ့ဒါကိုကျွန်တော်တို့လူတွေရဲ့ဟာမှာကြတော့ evolution ဆိုပြီးတော့လုပ်တာဟုတ်ကဲ့ဆိုတော့အခုဆိုပို့ပြီးတော့ kait တာပေါ့အဲ့အဲ့ဒါကြောင့်ကျွန်တော်အဲ့အကြောင်းပြောချင်တာအဲ့လူတွေစဖြစ်တဲ့ဟာဘာကြောင့် kait လဲဆိုတော့အခုစဉ်းစားကြည့်လေအခုကျွန်တော်တို့ကိုဒီလိုမျိုးဟာနေ lesson ပေးရတဲ့6ပြီกว่าမှာနေသူတွေလုပ်ပြီးတော့နောက်ဆုံးကြတော့ဒါတော့ vaccinate လုပ်မယ်ဟုတ်ကဲ့ vaccinate လုပ်ပြီးတော့တော့ဘာလဲဆိုတော့ DNA right လောက်တဲ့သဘောပဲကွာအဲ့ဒါရှင်းပြတူ vaccine က RNA တွေကိုသွားတယ်ဆိုတော့ကျွန်တော်အဲ့ဒါတော့မဖြစ်နိုင်ဆိုတော့ဒါပြောသူကအားကြီးရတယ်ရင်တော့ဆိုကျွန်တော်တို့ဆို conspiracy theory တွေမှာလို့ပြောခံရဘူးလေပြောခံရမှာပဲမဟုတ်လေဒါပေမဲ့အခုချိန်ကျတော့ရည်လဲကြီးရတယ် conspiracy ရောပုံလုံး daily က fake တွေဖြစ်နေတာဖြစ်နေဟုတ်တယ် vaccine ဆိုတဲ့ကအကုန်လုံးက conspiracy တကယ်ဟုတ်နေတာဒီ piece of pedophile ပေါ့နော် pedophile အဲ့ pedophile လည်းဦးထပ်ပေါ်မှာကြီးအကုန်လုံးကနောက်ဆုံးကြိုက်ကပေါ်ကကျွန်တော်တို့နေထိုင်တဲ့ကဘာကြီးอ่ะနောက်ဆုံးအဲ့ pedophile တွေနဲ့အဲ့ sacrifice တွေနဲ့ religious ကြီးကိုကိုးကွယ်နေဆိုတာတပြည့်ပြည့်သိလာတယ်ဟုတ်တယ်အဲ့ကြံတိတ်ရှင်တာပေါ့ကောင်းလားအဲ့မှာသိရမလားဟုတ်ကွာဒီသူတို့ sign တွေကဒီSatan worshipers ဘာသူ666ဆိုဘာလို့ဒီသူက symbology အဲ့ symbols ကိုသူကတအားယုံတာအာယုံတယ်ပေါ့နော်ယုံတယ်ဆိုတာဒါကလေခေတ်ဆက်ဆက် Egypt ကစပြီးတော့ဒီသိရမှာ Ra Eye of Ra ဒီဟာ symbol ရခေတ်ဆက်ဆက်ရှိတာဆိုတော့ဒီ symbol ရဲ့ဘယ်လိုပြောရမလဲ swan energy တခုခုတော့ရှိမယ်လို့ထင်တယ်ပေါ့နော်ဒီသူအဲ့ဒီဟာတွေထဲမှာအဲ့ဒါတွေရတယ်ဒီဘယ်လိုပြောရမလဲဒီ high နဲ့ဆက်ဆက်နေအောင်လို့ဘာဖြစ်လို့ဆိုတော့ dimension တွေကမတူဘူးတော့ကျွန်တော်တို့သူမမမြင်ရတဲ့ဟာတွေကတော့အများကြီးရှိမှာပေါ့နော်အဲမဟုတ်ဟိုရိုးရိုးလေးပဲတွေးကြည့်လို့ရတယ်ဟိုပေါ့ကျွန်တော်တို့တခုအပင်မှာဆိုတော့ပင်ဆောက်တဲ့ဟာရှိရင်ရေရပြောရမှာအဲ့တော့ဟုတ်တယ်အဲ့လိုမျိုးလေးရှိရဆိုအဲ့ဒါတွေကမမြင်ရဘူးလေဒါပေမဲ့တကယ်ရှိလားမရှိလားတော့မသိဘူးဒါပေမဲ့ကျွန်တော်ကငင်းတော့လက်တွေ့ရအဲ့အပင်တွေမှာအဲ့ရှိမှာလို့ပေါ့ပေါ့သွားလိုက်မိရယ်အဲ့တော့မိမိကကရော့လိုက်လို့ပြောရင်ကျွန်တော်ကရော့လိုက်တယ်အပင်ဟုတ်ကဲ့ Robbie မချစ်ကျင်တဲ့အထွက်မှာ6ရောက်ပါဘာမှမရှိပဲနဲ့ကိုအဲ့ twin နဲ့ကြပြီးကွဲတော့တာ6ရောက်ပါ၄ချက်တော့6ပါအဲ့ခရီးကကျွန်တော်အမြန်စက္ကန့်တော့ကြည့်ပါလဲဆိုတော့သူတို့ကကိုယ်ရင်းမဲ့ပါမဟုတ်တော့ဒီမှာဟုတ်တယ်အဲ့လိုမျိုးပေါ့အဲ့လိုလည်းမျိုးအတွေးဝင်တာနဲ့ကိုအဲ့မှာအဲ့လိုစံတန်တွေထပ်ဖြစ်ပါလေရောအဲ့တော့ဘာလက်ခံရမလဲဆိုတော့ကိုရီးယားတော့ဒီ range ထဲမှာပဲမြင်နေတာဟုတ်တယ်အဲ့တော့တခြား range ကြီးရှိရောကျွန်တော်ကိုရီးယားဒီ frequency ထဲမှာ frequency ပဲရှိဟုတ်တယ် vibration ပေါ့ vibration ဟုတ်ကဲ့ဟိုအတန်ဆိုတဲ့ frequency everything is like ဘုအတန်ဓမ္မဆိုတော့ပုံပြီးတော့သိတယ်တကဘာဒါ frequency တွေကြီးပဲအကုန်လုံးဟုတ်ပါ everything are vibrate ပဲ vibrate ပဲ atom ဈေးတောင်မှမတွေ့လားဟုတ်တယ် light layer vibrate ဖြစ်တော့ဖြစ်တော့မှသူကပြီးတော့အဲ့ atom ကို split လုပ်နိုင်တာ second world war တွေက scientist german scientist တွေကလုပ်လိုက်နိုင်တယ်ဆိုတော့စဉ်းစားကြည့်အခုကျွန်တော်တို့ဒီနေရတက်နေရတက်နိုလော်ဂျီတွေလမ်းလမ်းမြေတလောက်ဟာတွေထက်အများကြီးကိုရှေ့ရောက်နေရှေ့ရောက်နေအဲ့အဲ့ဒါအခုကျွန်တော်တို့တွေ့လည်းမတွေ့ရဘူးဘယ်ရောက်နေလဲအဲ့ဒါစဉ်းစားကြအောင်စဉ်းစားကြရမှာလေလူရစစ်တော့အထင်တော့ဒီ nuclear technology ကတော့ကျွန်တော်ရဲ့အမြင်အရဘယ်လိုလဲဆိုတော့ဟိုလူတိုင်းတစ်ထဲမှာရှိတဲ့နေပေါ့နော်ဟိုဒါဟို clean energy ပေါ့နော်အကုန်လုံးကသိရမှာနောက်ပိုင်း clean energy တကယ်တော့ငါတို့ရှိမှာလူhumans have the technology for clean energy ပါအဲ့ဒါကိုကြာတော့အသုံးချတခြား clean energy clean energy ပေါ်နေတယ်အဲ့လိုမျိုးပေါ့နော်ဒါကျွန်တော်အမြင်ပါနော်ဒီ nuclear ဟာကိုပို့ပြီးတော့ပို့ကောင်းတဲ့ကောင်ဥမာဒါကိုကျွန်တော် computer ဆိုတထက်တထက်ပို့ကောင်းတဲ့ဟာထွက်တယ်ဒါပေမဲ့ဒီ nuclear technology ကနှစ်လုံးခဲ့တော့နှစ်30တောက်ခဲ့ရက်နေတယ်ဆိုတာအဲ့ဒါမဟုတ်ဘူးပေါ့နော်မဟုတ်တာတော့များပါမော်တော်ကားကြီးကြီးလိုက်ပြီအခုချိန်ထိလောင်စာရီထည့်ပြီးတော့ဘန်းလုပ်နေရတာဟုတ်တယ်ဟုတ်တယ်မလားဖုန်းတွေကြတော့မလို့ပြန်လာနေပြန်လာနေဟုတ်တယ်အဲ့အရာတွေက equivalent ပြကြာလာရင်တော့ဒါပေမဲ့ပြဿနာလူအများစုရဲ့ majority ကသူတို့ကဘယ်ရင်မှသိလဲဆိုတော့သူကအသက်20ကျော်လောက်ထိကကိုယ်ကိစ္စနဲ့မကိုရှုပ်နေတာလေအဲ့ဒါစဉ်းစားကြတော့20နောက်ပိုင်းကျမှမှတစ်ခုချင်းတစ်ခုချင်းမြင်မြင်လာတာလေအဲ့တော့အဲ့လိုမြင်လာတဲ့အချိန်မှာကိုက live မှာကိုလှုပ်ရှားရချင်နေတဲ့ပြဿနာမရှိဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကအခုလိုအခြေအနေထားမျိုးပေါ့easy လူကြီးရစာအေးချမ်းနားပါတော့မယ်ဆိုတဲ့အချိန်မှာလीကြောက်နေတာလीဖီးရဖြစ်လာတာဟုတ်တယ်အဲ့ဒါရအရန်ဆိုတာအဲ့တော့သူတို့မှာဟိုပါပေါ့နော်ဟိုပြောရင်အဲ့စကားအဆုံးမရဘူးဟုတ်ကဲ့အဲ့တော့ကျွန်တော်တို့တခြား topic ပြောင်းပြောကျွန်တော် music အကြောင်းနည်းနည်းပြောချင်တယ်ဟုတ်ဟွန်း
အခုမြန်မာပြည် music industry ကိုဟောဟောဟိုမြင်လဲပေါ့ဟုတ်ကဲ့ဟောလင်းဟောပေါ့အခုဒီဒီက music industry ကိုအဲ before pandemic လား after pandemic လားတော့ future လားဗျ future history ကျွန်တော်ပြန်မပြောတော့ပါ future ပဲပေါ့ future ပဲလားဘယ်လိုမြင်လဲဆိုတော့အရင်ကကျွန်တော်တို့ကဟောလုပ်တယ်လေဟိုကျွန်တော်တို့ဒီဟို culture ရ strong ဖြစ်လာဆိုတော့လေအဲ့ music ဘိုင်းကအရင် strong လို့ဖြစ်တယ်လေတခြားဟာတွေ imitate လုပ်တာတွေလည်းရှိတယ်အဲ့တော့ရှိတော့အဲ့ဒီဘက်ကလည်းအဲ့လိုဟိုတယောက်ယောက်ကမဌာနဆိုင်ရာတစ်ခုခုကတာဝန်ယူပြီးတော့ဥပမာဆက်ပါ K-pop တို့ပါလို့လို့ဟာမျိုးပေါ့နော်တို့တိုင်းပြည်အားစားတာဟိုကိုရှုပ်တဲ့ဟာမျိုးမရှိဘူးဟုတ်ကဲ့ကျွန်တော်ယဉ်ကျေးမှုပလဲလောက်တာပဲရှိတယ်အဲ့ဒီကလေးကကိုရီးယားရဲ့ဒီ music ကပျော့နေပြီဆိုတော့ကိုသိရမှာပေါ့နော်အဲ့တော့အဲ့ဒါမျိုးကအခုဒီလိုမျိုးဟိုတန်သွားအောင်လုပ်တဲ့ entertainment ဥစားမပေးနိုင်တော့တဲ့အချိန်မှာပြန်ပြီးတော့ပြန်သွားဖို့ဆိုတော့ဘယ်သူမှပြောလို့မရအောင်ကြံတဲ့လူတွေလည်းဘယ်သူမှကူနိုင်မှာမဟုတ်ဘာကြောင့်လဲဆိုတော့အကုန်လုံးကပြန်ထအဲ့တော့အဲ့ဒီ music flow ကိုတော့ဟိုပါဘော distinct ဖြစ်လာမဲ့ music ဟိုမျိုးတော့မဟုတ်ဘူးဒီ future လေဟုတ်ကဲ့ and through entertainment ဟိုဟာဥစားမပေးဘူးဆိုပါဆိုဥစားမပေးဘဲနဲ့တခြား kind of another way around in it လုပ်မယ်ဆိုရင်တော့မှ तू က culture တည်လာမဲ့လူမရှိမယ်တော့မဟုတ်ဘူးလေသဘောတည်လာမှာ K-pop ဆိုလို့ရှိရင်ဘလောက်ပဲကဘာပဲပြက်ပြက်တိုင်းပြည်ပဲပြက်ပြက်သူတို့ K-pop ပါဘလို့တွားမယ်ဆိုရယ် strategy ကလည်းရှိကြရှိပြီးသားအဲ့လိုမျိုးကျွန်တော်တို့မြန်မာပြည်မှာမရှိဘူးရှိတဲ့နယ်တို့ထင်တာပါလူတိုင်းကတော့ရှိတဲ့နယ်ရှိကျင်နယ်ရှိဒါပေမဲ့ဒါတစ်ခုကစပေးဖို့လိုတယ် preparation လုပ်ဖို့လည်းလိုတယ်ဟုတ်ကဲ့ကြတော့ဟိုး long long time ago တွေက prepare လုပ်ခဲ့တာနောက်ဆုံး youtube ရောပဲဟုတ်ကဲ့အခုကျွန်တော်တို့ကအကုန်လုံး imitate လုပ်ထားတာအဲ့ဒီဘက်ကိုလေဟုတ်ကဲ့ကျွန်တော်အမြင်ပေါ့လေဒီဥပမာထား government ပဲကပဲဖြစ်ဖြစ်ဒီ entertainment ဘက်ကို subsidize လုပ်တဲ့နယ်လို့ထင်တယ်ပေါ့နော်အဲကျွန်တော်ဟိုဘာဖြစ်လို့လဲဆိုတော့ကျွန်တော် tourism လည်းလုပ်တာဟိုတော်စံလည်းတော့ဒီကျွန်တော်နိုင်ငံက culture တွေကတခြားဥပမာထားပါပြောရရင်တော့ထိုင်းနိုင်ငံတို့ဘာလို့ကခိုးတယ်ပေါ့နော်ဒီမဟုတ်ပါဘူးကျွန်တော်ရဲ့ culture တွေသူကျွန်တော်လည်းအရင်ကသူတို့ချင်းခိုးခဲ့ဒါပေမဲ့တချို့ဟာတွေကြတော့ဥပမာထားပါတော့အဲဒီကျွန်တော်ပကံမှာ culture show လုပ်တယ် culture show လုပ်တယ်ဒါသူလုပ်တယ်ဆိုရင် dancer ကဘုံကဂျူလီယာခေါ်အဲ production ကဂျူလီယာလို့အဲ့လောက်ကုံကြီးရလေယူရီးယားကုံကြီးရပဲလာလို့သွားတယ်အဲ့လိုမျိုးပဲပေါ့နော်အဲ့လိုမျိုးကြီးကြတော့တိတ်တော့မဟုတ်ဘူးပေါ့နော်ဟုတ်ပါဘူးအမဟိုပြီးတော့ကိုဟိုမာလေဘယ်လိုပြောရမလဲအာနောက်ပိုင်းဆိုရင်ပေါ့ဒီလူငယ်တွေကို influence လုပ်ဖို့အတွက်ကဒီအမှုပညာကဟိုတော်တော်ထိရောက်တယ်ပေါ့နော်ထိရောက်တယ်အဲ့တော့ဟိုအေးကြီးကျွန်တော်ထင်တာကဒီလိုမျိုးတနေရာရောက်နေတဲ့လူတွေဥပမာထားပါတော့အာဝတ်ပုံကောဒီဘယ်ခေါင်း government sector မှာပဲ public sector မှာလည်းအဲ့လိုမျိုးအားပေးနိုင်တဲ့လူတွေရှိနေတယ်ပို့ပြီးတော့ဟုတ်တယ်ဟုတ်တယ်ဟုတ်ကုနီကပြောတာကို government ကလုပ်တယ်ဆိုတာကုနီကဟိုဟိုလိုပြောတာမဟုတ်ပါဘူး bridge ဟိုအမျိုးပြောတာဟုတ်ကဲ့ပြန်မှာဒါပေမဲ့အဲ့ဒါကုနီကဆိုသူကဟိုဟာလေ strategy ရှိမှပါရမှာလေဟုတ်ကဲ့ plan ဟိုအခုဟာကြတော့ဒီမှာရှိတဲ့တော်တော်များများပြဿနာပါလေဆိုဂီတနဲ့ပဲအနုပညာဘာနဲ့ပဲတခုခုကို form လုပ်လိုက်ပြီဆိုရင်ခဏကြာကြာ AD asset ဖြစ်ပြီးတော့ဟိုပြိုကွဲသွားတာများတယ်ဟုတ်ကဲ့တပွားလေးဟုတ်ကဲ့ပြီးတော့လူတိုင်းကလည်းအဲ့ဒါကိုနားလဲအောင်လုပ်ဖို့ဆိုရလေဟိုဘယ်လိုကောင်း talent ရှိတဲ့လူတွေကရှိကြတယ်ဟုတ်ကဲ့ရှိကြပြီးတော့တခြားအဲ့ဒါအဲ့ဒီပုံမှာ business လုပ်မဲ့ဟွာရီရဲ့ out ဒီရောက်ရောက်သွားကြတာများဟုတ်ကဲ့ဟုတ်ကဲ့တကယ်တမ်းကိုသွေးနဲ့သားနဲ့တကယ်စိတ်ထဲမှာဖြစ်လာပြီးတော့ strong ဖြစ်ဖြစ်နဲ့လာပြီးတော့ကိုသူ့ရဲ့အောင်မြင်မှုလည်းရတယ်ရလာတဲ့အချိန်မှာကြိုက်တယ်လို့ဟိုအဲ့စီးစိမ်ခံဟုတ်ကဲ့ဆက်သွားဒါမှမဟုတ်ကိုရဲ့သွေးထဲမှာလည်းအဲ့လိုခုနကလိုမျိုးရှိနေမှသာရမှာလေဟုတ်ကဲ့အဲ့ဒါကြတော့ကျွန်တော်အနုပညာသမားတယောက်ချင်း lesson ကမ်းသွားလို့ကမရပြန်ဟုတ်ကဲ့တည်ရမှာဒီ majority အကုန်လုံးကဟုတ်ကဲ့လုံးဝရမှာဒါပေမဲ့အဲ့ဒီဟာအဲ့ဒီအဆင့်ကိုမရောက်ခင်အဲ့တခြားလူတွေ entertain လုပ်တဲ့ဟာကြီးတွေရောက်သွားတာရောက်သွားအဲ့တော့ဟုတ်တယ်ဟောဘယ်လိုပြောရမလဲကျွန်တော်အမြင်ရတယ်ဒီဥပမာထား business sector ဆိုတဲ့ဒီ artist တွေပေါ့နော်ဥပမာထားအရင်နှောင်းနေရပဲဖြစ်ဖြစ်အခုထိပဲဖြစ်ဖြစ်ကျွန်တော်မြင်နေရတော့လာပြီးတော့ exploit လုပ်သွားတယ်ပြီးရင်အချိန်တိုင်းသူတို့ကသူတို့စီဝိုင်းပဲသူတို့ပြန်
လောက်သွားတော့နော်အာတစ်စီကပဲအဲ့ဟိုကြံခဲ့ရပါတော့နော်သိရမလားဟိုဒီထဲကလူတွေပဲဒုက္ခရောက်တယ်ပဲပြောကောင်းခဲ့ဘယ်လိုပဲဖြစ်ဖြစ်နော်အချိန်တိုင်းတော့စီးပွားရေးသမားတော့စီးပွားရေးပဲဆက်လုပ်သွားဆက်လုပ်သွားမှန်းနည်းအဲ့ဒီဟာဟိုဒီကျွန်တော်အမြင်ပေါ်ဒီအမှုပညာရှင်တွေဘက်ကကြိုပြီးတော့အဲ့လိုမျိုးအာမြင်ထားတော့ပိုကောင်းတော့နော်That reality ပဲလေအဲ့တော့စဉ်းစားရင်လူတိုင်းစဉ်းစားတတ်မှာပဲဟုတ်ကဲ့ဟုတ်တယ်မလားအောင်မြင်တာအချိန်ကတူတယ်ဟုတ်တယ်အဲ့ချိန်မှာ core star value ကိုဘယ်လိုတင်မလဲပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုတခြားအဲ့လို streaming service တွေပေါ်လာတဲ့ဟာပေါ်မှာရောဘယ်လိုမြင်လဲပေါ့ Yeah that's the way ပဲဒါဒီလိုပဲသွားမှာ streaming သွားဘာလို့ဆိုတော့ဒါတဖြည်းဖြည်းနဲ့ဟို stream ပြန် stream ပြီးရင်အဲ့ဒီ now stage another stage ရှိမှာပေါ့ဟိုအဲ့ဒါကြောင့်တော့တခြား luxury ရှိခဲ့တဲ့ဟာတွေကိုတော့ပြန်ပြီးတော့ modify လုပ်နေကြအောင်မလို့တော့သူကလွယ်ကူတဲ့အကုန်လုံးကတော့ကျွန်တော်ထင်တော့အကုန်လုံးကဟိုပေါ့ reality back ကိုပဲသွားနေဒါကြောင့်နောက်ဆုံးနောက်ပိုင်းမှဆိုရင်ဒီရုပ်ရှင်တွေဆိုတော့ဒီ reality show တွေပို့ပြီးတော့အဲ့အဲ့တဘောပဲနောက်ဆုံးတကယ် real ဟိုသွားနေဆိုတော့လူတွေအတွက်ပြန် use လုပ်ရတာလွယ်တဲ့ဟာမျိုးအဲ့ဘက်ကိုပဲသွားအောင်နောက်ပိုင်းကျရင်တော့ entertainment ကျွန်တော်ထင်တယ် ready player 1လို့ဖြစ်သွားအောင်ကျင်းတယ် ready player 1 yeah ကျင်းတယ်ဟုတ်ကဲ့အဲ့လိုဖြစ် virtual world မှာယူနေကြအောင်အဲ့လိုပဲပါနော်ဒါပေမဲ့အပြင်ဟာအပြင်ကဘာကြီးရတော့ဆုတ်ပြန်ပြန်နေမှာပေါ့တရားဟုတ်ပေါ့ဟုတ်တော့ဒါပေမဲ့ကျွန်တော်ပြောအဲ့လိုမျိုးအတွေးဝင်နေဆိုဒီလိုအတွေးဝင်ကြည့်ရလားကျွန်တော်အဲ့ထဲပဲရောက်နေရောက်နေတော့ပြီရောက်နေတာဖြစ်မယ်အခုကရောက်နေ1000 years ago တွေကဘာကြောက်လဲဆိုတော့ကျွန်တော်တို့ကကြတော့ကိုယ့်ဟာကိုအခုကတခုတော့ရှိတော့အဲ့ Ready Player 1တို့ကတော့ကြတော့ကိုယ့်ဟာကို virtual world ထွင်လာကိုထွင်ရကိုထွင်ခံတာကိုကအထွင်ခံခြင်းခံထားတဲ့ကောင်လေဖြစ်ဟုတ်တယ် simulation inside simulation လည်းဖြစ်ဟုတ်တယ်အဲ့ဒါလည်းပြောလို့မရဘူးလေဘလို့မှဒါကြောင့်ကိုသွားကျင်တဲ့နန်းအတိုင်းတော့ကိုမရဘူးလေအဲ့တော့ဘို့အမြင်ကြဒီ technology ကိုကိုအမြင်ကြကောင်းတယ်လို့မြင်တာဆိုးတယ်လို့မြင်တာ technology ကကောင်းတယ်အဲ့ဒီဟာကို invent လုပ်တဲ့ဟာလည်းကောင်းတယ်ဒါပေမဲ့ကျွန်တော် Facebook မှာ post ခုတင်လာဘူးလေဒေါက်တာဇင်းနဲ့ပေါ်လစ်တီရှင်တွေပေါင်းလိုက်တဲ့အချိန်မှာလူတွေသိကြရတာပဲ။ဟုတ်တယ်။ကြီးသဘောပေါ့။တခြားကလူတွေကကိုယ့်လိုကိုယ်မလုပ်ကြဘဲနဲ့တိတ်ပြီးတော့နည်းနည်းကြွယ်ဝလာပြီးဟိုပြည့်စုံလာပြီဆိုရင်ဟိုသူများကိုစိတ်ပူတယ်စိတ်ပူတယ်ပြောပြီးကိုယ်မဆိုင်နိုင်တယ်သွားတွေးတတ်တယ်။သဘောတော့ပါလဲဆိုတော့ဟုတ်တယ်။ဟိုပါပေါ့။ဘေးလ်ဂိတ်ဆိုကြည့်လေ။ဘေးလ်ဂိတ်ဆိုကြည့်။ तू ကသူ့ရဲ့အလုံးမှာ तू ကဒီ virus program နဲ့ပဲ तू အောင်မြင်တာပဲလေ။အမြင်လာတော့သူ့ရဲ့အတွေ့အတွေ့ရတယ်ပြီးတော့သူငင်ငင်ကသူလောက်တဲ့အပေါ်မှာလည်းလူတွေမကြိုက်တာရှိသလိုအဲ့တော့သူကကြတော့ဒါဟိုတိတ်ကြွယ်ဝချမ်းသာတဲ့အပေါ်မှာသူကဆက်သွားနေပြီပဲသူကဆရာဝန်လည်းမဟုတ်ဘူးမဟုတ်သူကဟိုကျွန်တော်ဆုံးဟိုဂျိုးဘိုင်ဒန်နိုင်သွားတဲ့နေ့မှာ congratulation တော့ပါတော့သူကအဲ့လိုအခမ်းတနိုင်လို့လှုပ်ရှားလည်းမလို့ဟိုလှုပ်ပြနေရလို့ညူးစရာလည်းညူးစေပဲလေသဘောတရားမလားအဲ့လိုမျိုးတွေလှုပ်နေတော့အကုန်လုံးကလွဲနေတာပဲလေဟိုကသူတို့ကပြောတော့ just follow the science or listen to the science တော့ပြောတာသူတို့ကမှ scientist တွေမဟုတ်ဘူးမဟုတ် what I mean yeah အဲ့တော့အဲ့ဒီတကယ်ကိုဟိုက technology တွေကသွက်နေသူသွားနေမှာပဲဒါပေမဲ့ဒီလို form နဲ့ဒီလိုမျိုးပေါ့ဟို evil တွေလက်ထဲ technology ဆိုတော့မကောင်းဘူးအဲ့လိုပြောအဲ့တော့အဓိကတော့ဒီအသုံးချတဲ့လူပေါ်မှာမူတည်တာပေါ့ထွင်တဲ့လူထွင်တဲ့လူထွင်တဲ့လူထွင်မဟုတ် purpose ထွင်တဲ့လူရဲ့ရည်ရွယ်ချက်ရည်ရွယ်ချက်ပေါ့ okay အဲ့တော့ထွင်တဲ့လူရဲ့ရည်ဆိုတော့ဒီ new ဒီခုနကပြော Adam ကိုခွဲတဲ့ technology ကိုထွင်တဲ့လူကြာသူကြာ energy အတွက်ထွင်နေဆိုပေမဲ့သူ့ဟာကိုတခြားလူကအဲ့လိုသူ့ဟာမဟုတ်လေသူဟာလုတ်လိုက်တာပဲနောက်ဆုံးဟိုမှာ Hiroshima ဟုတ်ကဲ့ခွဲတာအဲ့ဒီအခုခါကြာတော့အခုအဲ့ဒီဟောအဲ့ဒါဟိုဒီန်းကြုံလို့ပြောအဲ့အခု nuclear ရေပါရရှိရလေအဲ့ဒီဟာတော်လောင်တာနေရအဲ့ညာအခုလုံးမလုံးတော့ဟုတ်ကဲ့အဲ့ဒါတိလာဘယ်မသိဘူးလဲသူတို့တခုခုစမ်းတော့မယ်ဆိုအမြန် power off ဖြစ်နေတာတော့အမြန်ဟိုကိုမမြင်နိုင်တဲ့အော်ဟုတ်တယ်အဲ့ဒါ wire stop လုပ်တယ် stop လုပ်တယ်အဲ့တော့အဲ့လို stop လုပ်တယ်ဆိုကြရကိုသူဟာပေါ့သူတို့က damage ဖြစ်လို့လေdamage ရှင်းနေ damage ဖြစ်ဟုတ်တယ် तू ကဘာလဲဆိုတော့ atom ကို split လုပ်တယ်ဆိုတော့ရှိသမျှdimension နဲ့အကုန်ထိမှာအဲ့တော့စဉ်းစားကြည့်လူတွေကအဲ့တော့မတွေးတတ်တာမဟုတ်လားဒါပေမဲ့လူတွေကအဲ့တော့လက်ထဲကင်တာတွေ့လားအဲ့တော့လူတွေကအဲ့တော့ကောင်းတာကိုတွေ့လားဆိုးတာကိုတွေ့လားဆိုတော့အရင်သိတာလေဟုတ်တယ်အဲ့တော့အဲ့လိုမျိုးသိလိုက်တယ်ဆိုရင်ကိုက technology ပဲထွင်တွင် user ပဲဖြစ်ဖြစ်ဟိုဘယ်လိုပဲအိမ်ကဘယ်လိုပဲရှိရှိ
ကောင်းတော့စူးစမ်းပြီးတော့တွေးမှလာရတော့မှာအဲ့တော့မတွေးလို့ရမှာစိုးရတယ်ပြေလောက်တော့မှာလေကိုကအဲ့တော့ကိုကိုကိုအဲ့လိုပဲကျွန်တော်ကတော့မြင်လာအမှန်ပဲလူကဟိုမွေးလုံးကတော့ရိုးသားလိမ့်မယ်ကောင်းကျင်လိမ့်မယ်ကျွန်တော်စိတ်ကအမြင်ထဲမှာဒီလူကိုဆိုလဲချစ်ကျင်တယ်ဟိုလူကိုဆိုလဲချစ်ကျင်တယ်ဂူးဆိုင်ကျင်တယ်ဟုတ်တယ်မလားလှုပ်လိုက်တဲ့ဟာကအကုန်တလောရေးဖြစ်လာတယ်ဟုတ်တယ်ဒါကင်းက base က basic ကဒါကြောင့်ဟိုဟာမျိုးကျွန်တော်ဘာလို့လက်ခံလဲဆိုတော့အရင်ခေတ်ကဒီထားပါတော့ energy ရောရှိတာ sky god လို့ခေါ်ကြတာသူကရောက်လာပြီးတော့သူကဟိုလူတွေကိုဖန်ဆင်းနေပဲဆိုတော့သူတို့ DNA နဲ့ twin ရရအဲ့လိုမျိုးပေါ့နော်ဖန်ဆင်းနေပဲထားပါတော့အဲ့တော့ဖန်ဆင်းလိုက်တဲ့အချိန်မှာသူတို့ကလူတွေဘယ်လိုလှုပ်ထားပြီးလိုက်လဲဆိုတော့သူတို့တကယ်သူအတွေ့လဲတွေ့လို့ရအောင်ဒါပေမဲ့ယုံလဲမထွက်လို့မရလုံးထားတဲ့ဘောသူတို့တကယ်လို့ပြောဆိုပါလဲဆိုတော့ခုနကလို့ပေါ့ဘယ်ဟာအမှားလဲဘယ်ဟာမှန်လဲကျွန်တော်မသိပဲမနေဘူးခလေးလေးငယ်ရပြီနော်ဟုတ်တော့ပြီးတော့ငါရှင်ပြီးငါသိရမယ်ဆိုတော့လေအေးစေတည်တည်တယ်ပြီးတော့ဘယ်ဟာအေးဘလို့နေအေးချမ်းလဲဆိုတော့အေးစေတည်တယ်ဒါမှမဖြစ်ဘူးအကုန်သဘောတည်လားအဲ့တော့အဲ့ဒီကလေးကလူတွေကတချို့လူတွေကထင်ကြတယ်ကျွန်တော်တို့ပြောတဲ့ဟိုအဲ့အဲ့ Sumerian tablet တို့ကတော့ပါတဲ့ human origin ကြောင့်တချို့ကလက်မခံခြင်းရောအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ကလည်းအဲ့ဒါဘိုင်လောက်တာလို့ပြောချင်တာမဟုတ်ဒါပေမဲ့အဲ့ဒါနဲ့ကိုကတစ်ခုခုနဲ့သွားပြီးတော့ကိုကရှေ့ဆက်ဟို technology ရပဲဖြစ်ကိုကရှေ့ဆက်သွားချင်တဲ့လူလေသွားချင်တဲ့လူကရက်နေရမှာလားကဲဘာမှမသိရယ်နဲ့အဲ့လိုတော့မဟုတ်ဘူးတစ်ခုခုနဲ့ကို fit in ဖြစ်ရင်ကိုကဆက်သွားဖို့လိုပါနှုတ်မယ်ကိုကခုညလိုက negative တွေလာတော့အဲ့လူကအဲ့လိုပဲထင်တာပဲရုံထွက်လို့လည်းမရဘူးတက်တန်းပြည့်ရည်နေအဲ့မောအဲ့ဟာမှာသုံးရောက်ချင်တယ်ကျွန်တော်ကတော့တရားထိုင်မို့ဟင်တရားထိုင်မလားမဟုတ်ပါဘူးကျွန်တော်ကြတော့အေးတော်တော်သိနေတယ်အဲ့ဒါမှတရားထိုင်လို့ကဟိုဘောအဲ့တရားထိုင်မရအဲ့တော့ဘာပဲလုပ်လို့ရဆိုတော့စိတ်ကိုတစ်ခုခုမနေအောင် focus ပဲလုပ်တာလို့ရဟိုတရားသဘောနဲ့ဆိုတော့ပါဠိပိုင်းလည်းသိဟုတ်ကဲ့အကျွမ်းကြီးအဲ့လိုတစ်ခုခုတော့ focus ဆိုတော့ကျွန်တော်အချင်းကြီးရင်ညဆိုကောင်းရင်တော်တော်ကြီးအဲ့လိုပဲဟုတ်ကဲ့နှစ်နာရီလောက်ဆိုအဲ့မှာသိကျင်တဲ့ information တွေကအဲ့လိုပဲကိုသိတယ်အဲ့ဒီဟာပေါ့နော်ဒီ frequency တစ်ခုကိုသွားချိန်မိရင် idea တွေကလိုလိုပွင့်လာအဲ့ဒါအဲ့လိုမျိုးတော့ကျွန်တော်အမြင်ယုံတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တစ်ခါတည်းကဟိုကိုကဘာမှအားကြောကုန်ဆိုင်စဉ်းစားနေတာမဟုတ်ဘူးကောင်းမှထားပါကောင်းမောင်းနေတယ်ပဲဖြစ်ဖြစ်ကောင်းတဲ့ဟိုခုခုကဝင်လာဘယ်က message မှမသိဘူးဗျာဒီကအဲ့လိုဒီမှာရုပ်ရှင်တော့ဖွင့်ကြည့်လိုက်ရင်ပိုဆိုအဲ့ဒီရုပ်ရှင်ကိုကြည့်ကျင်တဲ့ဟာဖြစ်နေတာတော့အဲ့လိုရုပ်ရှင်ပြောပြအဲ့ဒါအဲ့ဒီကစဉ်းစားကြည့်ဟော everywhere everything are connected ကျွန်တော်တို့က divide လုပ်နေတာကျွန်တော်တို့ကကိုယ့်ကိုယ်နဲ့ဒီမှာကျွန်တော်ဆိုရင်မျိုးကြောင်ရဲ့နာမည်ပေးလိုက်တော့ divide လုပ်လိုက်တဲ့သဘောsystem က divide လုပ်တာအော်အဲ့ဒီဟာနောက်ဆုံး science မှာလည်းကျွန်တော်အခုခေါင်းထဲတော့တွေ့ရတာအဲ့ဒါဆိုဒီ quantum entanglement ဟို तू က particles ရဲ့ away နေတယ် तू က they have a connection ပေါ့နော်တကူကိုဒီဘက်မှာလုံးလိုက်တာနဲ့ဟိုဘက်မှာသွားပြီး effect ဖြစ်တယ်အချက်ချင်းပေါ့နော်ဘယ်လောက်ကြာ away ပဲဖြစ်ဖြစ် तू အဲ့ quantum entanglement ရှိနေရင် तू ကဒီဘက်မှာတကူ information ရလာရင်ဟိုဘက်မှာလည်းတစ်ခါသွားပြီး effect ဖြစ်တယ်ဟုတ်တယ်ဟိုဘက်ထားပါ universe ဟိုဘက်ထိပ်ဒီဘက်ထိပ်ဆိုလဲ तू ကချက်ချင်း simultaneously तू ကတိတယ်တိဟုတ်အဲ့ဟို quantum entanglement ဆိုရဲဟာတော့ရှိတယ်အဲ့ဟာတော့ quantum physics ပေါ့အဲ့ဟာတော့လုံးဝ line မမီတဲ့ this level ပေါ့နော် quantum physics ကတော့ line မီမှာပါ line မီမှာပါအ line တော့မီရဲ့ဒါပေမဲ့တကယ်တမ်းသူက particle တွေက they ဘုဟောကျွန်တော်ဟိုကျောင်းမှာအရင်တော့သင်ရတဲ့ဒီ physics မှာဆိုရင်ဒီ sub wind ပုံတကယ်တော့အဲ့လိုမျိုးရှိရမဟုတ်ဟို particle တွေကသူကตัว measure ลงได้แต่เฉยมาชื่อแห่หาวะกูอ่ะติอ่ะตะแกรงตัวชื่อจริงในญามาชื่อตู้แกไอ้หลุမျိုးบลูอีแท้ไม่ติอ่ะไม่ปิ๊ด conscience ใส่เอาปาลาดิอ่ะบาสตัว human also อ่ะตัวบาเลย human อ่ะแหละโก quantum being มั้ยสู้อ่ะตู้ตู้เนี่ย conscience ตู้ตัวอ่ะตู้โกไรอ่ะ quantum ขึ้นเนี่ยตัวอ่ะ quantum ตบอยาตั้วพี่แล้วโหบัดมาinteract ลงได้สู้อ่ะตัว information อ่ะเปลี่ยนว่ะไอ้หลุว่ะเออจะบอกว่าดิตัวบ่If you have a thought or you can make things. Yeah. Take time, right? Yes. How the technology เลยนะแม้แต่ลูกไรไอ้โหลเว้ยลงเนี่ยโกฉิดแต่หาโกใจแต่หาดิเว้ยน้ามาทาอ่ะเว้ยไม่รู้ล่ะเฮ้ยโกใจแต่กาสีดาเว้ยโหฮอดเด้ฉิดๆไม่ย่าหรอกดูเนี่ยไอ้โหลหัดฉลองสู้ไม่ผิดหรอกไอ้มา
တ်အဲ့လိုပြင်ဒါပေမဲ့လူရဲ့ခဏလေးနဲ့ give up လုပ်တာရောပို့ဆိုတော့အခုဆိုရင်ဟုတ်တယ်အဲ့ဒီဟာနည်းနည်းလေးအသက်ကြီးကျွန်အခုဒီ30နာ30ကျော်လာမှသတိထားမယ်တကယ်တမ်းမဟုတ်တခုခုဆိုရင်ကိုက design မမှန်လုပ်ရင်ဖြစ်တယ်ဖြစ်တယ်အဲဟို level တော့ကွာတာပေါ့နော် level တော့ကွာတာပေါ့ဒါပေမဲ့ဖြစ်တော့ဖြစ်ဘယ်လောက်ထိဖြစ်လဲဆိုတာဘယ်မူတည်အောင်ပေါ့နော်ဘယ်လောက်ထိဖြစ်လဲဆိုတာခုနပြောလို့ကံလို့ထင်တာပဲပေါ့အဲ့တော့ကျွန်တော်သိနေတာအခုတခုက free will ပေါ့လူတွေမှာ free will ဆိုတာရှိတာပထမရှိရထင်နေတာမရှိဘူးအဲ့ဒီဟာကျွန်တော်ကအခုချိန်ကြီးတော့လက်မခံနိုင်သေးဘူးမရှိဘူးဆိုတဲ့ဟာကိုကျွန်တော်လက်မခံနိုင်သေးဘူးပေါ့နော်မသိရင်တော့ရလားမရအောင်အဲ့ဒါအဓိကအဲ့ဒါပဲပေါ့နော်သိပြီးရင်ကိုက reincarnation ပြန်ဖြစ်တယ်ကို့ဆိုဝပြန်ဝင်မယ်ထားအောင်ကို့ memory wipe out လုပ်လိုက်တာလေwas wall ဘယ်လေမဟုတ်အဲ့တော့ဘယ်လိုလုပ် another body နဲ့ဟုတ်တယ်ဟို memory ဆိုရှိတော့ဟိုအဲ့ဒါဒါပေမဲ့ဘာပဲရှိနေလဲဆိုတော့ကိုယ့်ရဲ့အကျင့်အာရောကျန်ကျန်နေအဲ့မှာသိရအဲ့ဒါဟိုဟာလေဟို wast wall ဆိုရယ် hp ဝါရိုက်တယ်ဟုတ်တယ် wast wall ရော future ဝါဟိုငင်းရောကြည့်ဝင်ငင်းရောအခုဟာအခုဟာသိရိုက်တာဟုတ်အဲ့ဒီဟာလေအဲ့ဒီတိုင်းမှာ तू ကတေသွားတယ် wipe out လုပ်တယ်ဒီဟာဝယ်ပြန်တုံးတယ်တခြားနေအောင် तू ကဒီ amusement park ကြီး तू ကလောက်ထားတည်ရဟိုကအရင်ကတော့ကြည့်ဟုတ်ကဲ့အဲ့လိုကြီးဆိုတော့အဲ့လိုသဘောပဲအခုကျွန်တော်ကဘာကြီးရလဲအဲ့လိုအဲ့တိုင်းပဲအဲ့တိုင်းပဲအဲ့တိုင်းပဲအဲ့တော့ free will မဟုတ်ဘူးဒီ channel လေးထဲမှာပဲဖြစ်နေတဲ့ဟာကိုကျွန်တော်တို့ကအကြီးကြီးချက်ပြီးတော့ကျွန်တော်တို့ကအမြန်ပြဿနာပါလဲဆိုတော့ပထမဆုံးစတစ်ခုခုကိုစတွေးလိုက်လို့ကိုကစိတ်ထဲမှာချက်ချင်းတရားပါလဲဆိုတော့တန်းသိရဲ့အချိန်ကအမှန်ဆုံးပဲခဏလေးတွေ့ဝေပါတစ်စက္ကန့်လောက်တွေ့ဝေပါကြည့်ဟာဒါဟိုဟာဖြစ်မယ်ဖြစ်သွားပြန်အဲ့တော့ဘေးနာကသွားငေးလိုက်တယ်နော်အားဒါကြီးကြိုက်တော့ဖြစ်သွားပြန်ဟုတ်တယ်အဲ့တော့အဲ့လိုမျိုးအင်မတန် confuse ဖြစ်တဲ့ဟာမျိုးလေအဲ့တော့အဲ့လိုမျိုးလူမျိုးဆိုတော့အဲ့မှာစဉ်းစားကြည့်လေဟိုဘယ်လိုလို့ free will ဆိုတာရှိ free will ဆိုတာကျွန်တော်သိတော့မှာ space craft တွေအခုထားတော့ alien et craft တွေတကယ် craft တွေနော်ဒီကဂျာမနီကလုပ်တဲ့ craft မဟုတ်အဲ့ craft တွေမှာဆိုလို့ရှိရင်ねသူရဲ့ controlပန်နာလောလက်ပဲလေလက်တင်လိုက်ရင်သူကဟိုအင်းစိန်သွားမယ်ဆိုအင်းစိန်ရောက်တာလေconscience နဲ့ပဲသွားတာလေကျွန်တော်တို့လူတွေတက်မအောင်ဘယ်လိုများဖြစ်မလဲစီစီချင်းတော့တိုးနေအဲ့တော့အဲ့တော့ရ level ရအရန်ကိုကွာနေသေးတာလေဘယ်လိုပြောအဲ့တော့ free will မရနိုင်ဘူးမဟုတ်ရနိုင်တယ်ဒါပေမဲ့ control system ကိုဖြတ်ပြစ်မှာရဘာလို့တခုပြောပြမယ်ဟိုကပေါ့နည်းနည်းအရွယ်ရလာတယ်ပိုတိလာလိမ့်မယ် planet တွေ planet တွေ star တွေ star တွေတိုင်းမှာလူတွေအများကြီးပဲအဲ့ဒါမတကယ်အဲ့ဒါလုံးဝကိုတကယ်သူများပြောလို့မဟုတ်ဘူးအဲ့ဒါတကယ်လူအများကြီးဟိုဒီအတာလူတွေတော့မဟုတ်ဒီလူတွေဒီပုံတွေပဲဒါပဲအဲ့ဒီမှာတချို့ planet တွေဆိုရင်ဟိုကုန်းဟိုလေဟိုအကုန်က reverse သွားနေဟုတ်ကဲ့တန်းနဲ့အလုပ်ဆက်နေဟုတ်အကုန်လုံးက reverse စီသွားနေတာသူကတက်ကြီးရဲ့နေရာနေပြီးတော့စပြီးတော့နောက်ဆုံးသူတို့ရဲ့အချုပ်ကငယ်သွားတာBenjamin Button လိုမျိုး Yeah အဲ့လိုမျိုးလေအဲ့တော့အဲ့ဒါကြီးရုပ်ရှင်မလို့ပြောတာမဟုတ်အဲ့ဒါကြီးတကယ်ရှိတာပြတချို့ဟာတွေကြာတော့လေဟောပေါ့အဲတချို့ဟာတွေကြာတော့အကုန်လုံးငြိမ်နေတာလှုပ်ပြတော့လုံးဝမရှိအဲ့လိုတွေဖြစ်နေတာလေအဲ့တော့ဟိုဟာပေါ့ကျွန်တော်ဗုဒ္ဓဘာသာဆို31ပုံအဲ့ဘုံတော့မဟုတ်ဘူးကွာအဲ့ထောင်များလေတော့အရင်များအဲ့တော့အဲ့ဒီကကိုယ်အမှုံမွားအဲ့လိုတွေးကြည့်လိုက်ဒါမှနားဆက်ကြအောင်လားပေါ့ဘောဘောအဲ့အဲ့ဘက်တော့ကျွန်တော် comment sense ဟိုကျွန်တော် angle တရားပါသူကောင်းအဲ့တော့တည်ဟုတ်ကဲ့ဒါပေမဲ့အဲ့ဒီကဟိုဖြစ်တော့ကျွန်တော်ကတခြား science ဘာတွေသွားချိန်မိရလဲဆိုတော့အဲ့ဒီ angle တရားကကျွန်တော်ကိုလေ angle ဘုံမှာဆို तू ကခေါ်ပေးရလေ scientist ဆိုပါတော့လေဟုတ်ကဲ့အဲ့ဒီ German scientist ဆိုသူကကြောက်ဟိုဟိုလိုလာကြလေဟိုအဲစကားပြောမယ်ဆိုရင်ဟိုပေါ့ပပလာကြရောက်ရောက်လာကြဟုတ်ကဲ့အဲ့မှာကျွန်တော်အရန်အဲ့ဒါကိုစိတ်ဝင်စားပြီးတော့မှသူတို့ဘယ်လို traveling လုပ်လဲ။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာသာနေပြီးတော့ကျွန်တော်တို့ကဒီစားတောက်တွေစားအသားတွေစားလို့က telepathy လည်းမရဘူး။ဘာမှကျင့်လို့မရဘူး။ဒီမှာရှိတဲ့လူတွေပဲ second world ပြီးတော့ထွက်သွားတယ်။ပြီးတော့ entity ကတည်းကသွားနေတယ်။ entity ကနေပြီးတော့သူတို့ဟို space warden ဆိုတဲ့အကြီးကိုစောက်တယ်။စောက်ပြီးတော့အဲ့ဒီတစ်ခုလောက် breakaway civilization ဆိုတော့ mass မှာသွားနေတယ်။ mass underground နေသူတို့ကကဘာကို connect လုပ်ခြင်းလွယ်လွယ်လေး body ထားခဲ့ရုံပဲ okay စဉ်းစားကြည့်အဲ့ဒါ new civilization အခုကဘာကို control လုပ်နေရလဲသူတို့ပဲအခု wipe out လုပ်နေရလဲသူတို့ပဲဒါပေမဲ့သူတို့ကမသိရတဲ့လူတွေရောသူတို့ကဘယ်လိုလဲဆို god
သူတို့ကဒီမှာ actor လေးတွေထားလာတာပေါ့ကုန်ဒီအဲ့တိုင်းအဲ့မာဆာအခုကမာဆာရှိရတခြား civilization ကလုံးဝဟိုစိတ်ဝင်စားပြီးတော့အဲ့လိုလူတွေအဲ့လိုလောက်ချင်တာမရှိအားလုံးကတော့နေသူရှိတော့မာဆာရှိရ native ကအရန် primitive အဲ့မှာသွားတဲ့ breakaway civilization တွေတော့တုံးသေးဟုတ်ကဲ့အဲ့ဒါဒါဒုတိယကမ္ဘာစစ်ပြီးမှဒီထွက်သွားတာပေါ့ breakaway civilization 1939မှာအဲ့ဒီဟာပေါ့ဒါကျွန်တော်တိတိတော့ကျွန်တော်ခေါင်းထဲမှာအခုရှိတာပေါ့ဒီဂျာမန်ပေါ့အဲ့ဒီမှာနာဇီဂျာမနီကနေဒီ antarctic ကိုတင်မောလိုက်တယ်ထွက်ပြေးတယ်ဆိုတော့ဆိုရီအရောပလန်ထုတ်တာပြီဒါရှိရပေါ့နော်ဟစ်လာမသိဘူးလေဟစ်လာမသိဘူးအဲ့ဒါဒါပေမဲ့ဘူးတော့မပြောတော့အသက်ကြီးလို့တင်ဟုတ်မဟုတ်သိသွားပြီလေဒါပေမဲ့အာဂျင်တီးနားကဆူဆိုက်တော့ဆူဆိုက်တော့မဟုတ်အဲ့ဒါအာဂျင်တီးနားနဲ့အန်ဒတီကရန်နီးနေပြီဟုတ်တယ်ဟုတ်တယ်အာဂျင်တီးနားမှာသူကအာဂျင်တီးဒီဆောက်အမေရိကမှာဂျာမန်ဗီလေ့ချ်အများကြီးရှိဟုတ်တယ်အဲ့လိုမျိုးပေါ့ဟိုဆိုတော့အဲ့အဲ့ဒါလေဒီတဖြည်းဖြည်းနောက်ပိုင်းတော့သူက information ကိုတဖြည်းဖြည်းသူတွေကိုနေတော့ချကျွေးဒါပေမဲ့ခက်တာကျွန်တော်မကြိုက်တယ်ဟိုက Google မှာကျွန်တော်ငင်ရပြောတယ် Google ကတော့ကိုတိကျင်တာရိုက်ထည့်လိုက်အဲ့ဒါတမ်းမကြောက်ဘူးလေဟုတ်တယ်ဟာအဲ့ဒါကြီးကလောက်ထားတာ confusing လေအဲ့တော့သဘောတော့ပါဆိုကိုကတိကျင်တဲ့ဟာကိုကတကယ်အားဆိုင်ပြီးမတိကျင်တော့ဘူးလေဟုတ်တယ်မလားအဲ့တော့အဲ့လိုမျိုးကိုက misinformation တော့တော့တိကျစနစ်တကျတယ်လောက်နေလောက်နေတာဟုတ်တယ်သူကဖြည်းဖြည်းချင်းတွေပဲပေးတိရတယ်ဟာပေးတိတော့ခဏကြာ confuse ဆုံးချတယ်ဟုတ်တယ်အဲ့ဒါကိုမကြိုက်တာလေဟိုအဲ့တော့ကိုကပန်းနဲ့ရောက်ခင်ဒီမှာငပေါ်ကြီးဖြစ်ဖြစ်ဟုတ်တယ်ဒါဒီ information တွေကတော့ဟိုရိုးရိုးတာမန်သူတွေမသိနိုင် information တွေအများကြီးရှိတယ်ဥပမာတော့ဟို American အစိုးရမှာဆိုတာအများကြီးရှိတယ်နောက်တစ်ခုကျွန်တော်စိတ်ဝင်စားတာကြာတော့ဒီ Vatican ရဲ့ secret files ဒီ Vatican archives တွေကိုဘယ်သူမှပေးဝင်ဒါသူတို့ဘယ်သူမှလည်းဟိုတချို့သူတွေပေးဝင်တယ်ဆိုတော့လည်းဘာမှလုံးလို့မရဘူးဖတ်ချင်ဖတ်ထားခဲ့ရအဲ့ဒီအဲ့ထဲမှာတော့ကျွန်တော်တို့မသိတဲ့ဟိုဒက်စီစကိုလိုမျိုးဟာရတယ်ထပ်ပြီးတော့ရှိနေတော့မှာသူ့ရဲ့ဟွာရဲမှာအဲ့ဗတ်ဟဲသူကမီးလောင်သွားတဲ့ library ပါ Alexandria Alexandria အဲ့ Alexandria library တခုလောက်อ่ะအဲ့အောက်ပါတယ်အော် Vatican City အဲ့ Vatican အောက်မှာရှိတာသူတို့ကယူလာယူလာအဲ့ဒီ lost knowledge တွေပေါ့နော်ရှိတာပေါ့ဒီအဲ့တော့အဲခုနပြောတဲ့ဒီ ET alien တွေနဲ့ကျွန်တော်ဒီနောက်ပိုင်းအခုဒီတိ3ရက်လောက်ရှိနေနေစိတ်ဝင်စားလို့ဟိုအောင်နေတာကြာဒီ Hindu ဘက်ကဟိုသူအရင် text တွေပေါ့နော်အရင်ခေတ်ကယာမရုလက္ခဏာယာမရုလက္ခဏာတို့အဲဒီ Krishna တို့သူခေါ်တာတော့ဟိုအဲဒီဟို Bhagavad Gita တို့နောက်အဲ့လိုကျမ်းသူတို့ညီမလေးအများကြီးပေါ့နော်အဲတော့အဲဒီသူတို့ Hindu text တွေထဲမှာဆိုလည်းကျွန်တော် YouTube မှာကြည့်ဆိုဟိုဖတ်ကြည့်ရဒီလိုမျိုးရင်းမြန်နေပေါ့ပြောရမယ်ဆိုအဲ့လိုမျိုးရင်းမြန်နေပါတယ်ပေါ့နော် Vimana ဆိုခေါ်တာ Vimana ဆိုခေါ်တဲ့ဟာရှိတယ်ပေါ့နော်အဲ့လိုမျိုး fire ball ကြီးတော့လိမ့်တာလို့ပြီးရင်ဟို sonic weapons တွေတုံးတယ်အဲ့လိုမျိုး sky ဆိုပါလေဖြစ်အဲ့လိုမျိုးကဘာမှ nuclear စကွဲတာအိန္ဒိယမှာလို့ပြောတယ်အော်ဟုတ်ကဲ့အဲ့ခက်ကလေဟုတ်ကဲ့ Vimana အဲ့ခက်တယ်ပေါ့အဲ့တော့စဉ်းစားကြည့် technology ဘယ်လောက်အရန်မြင့်လဲဆိုအဲ့တော့ကျွန်တော်တို့ကအရန်နေနေရလားမြင်လာလားကောက်တာစဉ်းစားကြည့်ကျွန်တော်ထင်တာတော့တဖြည်းပေါ့အရန်မြင်လာတယ်တဖြည်းခုန Atlantis တို့ခုနပြောသလို Hindu အရင်တော့ဟာတဖြည်းချင်းစုတ်တာစုတ်ယုတ်သွားစုတ်ယုတ်သွားတော့မဟုတ်ဘူး wipe out လို့ system တစ်ခုကိုသူကအဲ့လိုလုပ်တဲ့ဟာရရှိ pattern မှာရှိ pattern ရရှိနေတဖြည်းချင်းတခုခုအရန်တိုးတက်လာရင်ဆို wipe out လုပ်တိုးတက်လာရင်လူတွေရဲ့ထုံးစံတိုးတက်ရင်မအေးချမ်းအောင်လေမအေးချမ်း free will ရှိတဲ့ planet တွေရှိတယ်ဥပမာMH370 ဟိုနေရင်ပျောက်သွားလို့သူကဆိုပါဆို another dimension ကိုသူရောက်သွားတယ်ဆိုရင်သူကအရန်အေးချမ်းတဲ့နေရာကိုရောက်သွားတယ်ဒါပေမဲ့ပြဿနာအဲ့ဒီမှာသူက technology ကိုပြကျင်လို့ပြခံလို့ပြခံတာဩအေးချမ်းတဲ့လူတွေပဲအဲ့မှာအကုန်လုံးအဲ့မှာရုပ်လို့လေသိတဘောကလေအဲ့လိုမျိုးတွေပေါ့ဒါတွေကဟို story ဘယ်လိုပဲခြင်းခြင်းလေဒါပေမဲ့ပြောပြတာလေအဲ့တော့ကျွန်တော်တို့ကတခုခုရဲ့စစ်ဆန်ကြီးအောက်မှာနေရင်တော့ဒီတိုင်းသွားရမှာကိုလုံနိုင်တာဆိုတော့ကို life time မှာကောင်းတာနဲ့ဆိုးတာဘာရွေးမလဲပဲကျွန်တော်တို့တနေကုန်ဒီလုံနေရတယ်တခုခုကောင်းလားဆိုးလားကိုလုံမလားမလုပ်ဘူးလားကိုနဲ့အဆင်ပြေလားမပြေဘူးလားဟုတ်တယ်ဒါပဲဒီလုံနေတခြားဟာတွေပို့တွေဟုတ်ကဲ့ကိုလုံချင်လည်းရမလို့ကြာကိုတကယ်စိတ်ထဲမှာထားအဲ့နှစ်ခုပဲအဲ့နှစ်ခုပေါ်မှာပဲကို advantage ဘယ်လိုယူမလဲဒါပဲတွေးရ
ကျွန်တော်ကတော့ဒီစစ်စံကြီးကိုတော့အဲ့လိုစစ်စံကြီးကမနေခြင်းဘူးပေါ့နော်အဲ့လိုမျိုးအဲ့တော့ Marvel တရားကောင်တွေရောက်လာတယ်စူပါဟီးရိုးရောက်လာပြီးတော့လုံးဝဝင်ကဲရချတာလေတို့အဲ့လိုပေါ့တော်သူဖြစ်နိုင်မှာတော်ထွက်ပြီးရပါလေလို့တော်မဟုတ်လူနိုင်အသက်ရွယ်ရလာအေးချမ်းနေတယ်ဒါပြဿနာအဲ့ချိန်မှာပါဝါရသွားပြီးရလူရကြတော့အရန်ကွန်ထရိုးလုပ်ချင်ဟုတ်တယ်ဟုတ်တယ်အဲ့ကူကလုံးဝကိုကွယ်နေတာဟုတ်တယ်ပါဝါရသွားတဲ့လူတွေကမရတော့တော်ကွန်ထရိုးလုပ်ချင်တယ်သူတို့ body ကို maintain လုပ်ချင်တယ်တော်ရတယ်အဲ့လိုဒါပေါ့ဟို creepy အဖြစ်ဆုံးကခုချိန်ထိ Elizabeth ဘီယမိုင်းရာ AC ပဲ No she is not a human တိအဲ့ဒါကြီးကအရင်တိတာနေတယ်ဟိုတိတာဘလူးကြီးကျွန်တော်မွေးခဲ့ရဒီရောက်ဒီဒီရောက်အဲ့ဒါကြီးကအရင်ကိုဆိုးဆိုးရွားရွားတိတာ It's not human ဟိုဘလူးကြီးမှပြီးအရင် creepy ဖြစ်သူ့ကိုကြည့်တာဟာအရင် creepy ဖြစ်တချို့တွေကပြောတယ်အဲ့ဒီဟိုကတော့ဒီ reptilian တွေနဲ့ပတ်သက်ပြီးဥပမာ energy လို့ပြောတာ energy ဆိုတာလူမျိုးနွယ်အဲ့ဒီမှာဖြူတာလည်းပါမဲတာလည်းပါတခြား ET လည်းပါတယ်မျိုးစုံပါတယ် star system တွေမတူတာလည်းပါတယ်ဒါပေမဲ့အဲ့ energy ကိုခုနက reptilian လို့ပြောရင် dragon red reptilian လို့ပြောရင်ကိုလူရရှောက်ရှောက်တာကိုစပြီးတခုခုကလေးဟို ninja tartar ရရှောက်ပြီးတော့နောက်ပြီးတော့ရှောက်ရိုက်နေတယ်တကယ်သူကအဲ့ပုံလေးဟုတ်ဟုတ်ပါလေအဲ့ဒါသူကစိတ်နဲ့တော့မှတေးဆိုတေးရပါလေလူကအဲ့လိုမျိုးရှိရတော့မနောက်လို့မရဘူးတွားနေအောင်အဲ့လိုမျိုးအဲ့လိုဒီမှာရှိရဒီမှာရှိနေရဆိုတော့ shift change ဆိုတော့ကျွန်တော်ထင်တော့ shift တော့တကယ်ဟိုအောင်မဟုတ်ဒါပေမဲ့ခုညလို့ရောအဲ DNA mix ထုတ်တာဖြစ်မှာအဲ DNA sequence နော်ဘယ်လိုပြောမလဲကျွန်တော်ထင်သားတော့အိုဥမာထားပါတရုတ်ပြည်ရောဘာမှဆိုရင် human clone နေပါလေဆိုတော့လုံနေတော့မှာလုံနေတော့လေ super human ဟို super human တော့တက်တာကလုံနေ super human တော့အဲ့အရာလည်းကြောက်ဖို့ကောင်းတော့အဲ့မို့ transhuman တော့ transhuman တော့ transhuman တော့ပြီးရင်ပြီးပြီလေပြီးပြီဘာပေါင်းဆောင်ရနေ transhuman တော့သွားနေရပါတော့ဒီနှစ် 2020ကအတိသာဆုံးပဲလေလုံးဝဟန်မဆောင်နိုင်တော့လေကိုလိုတဲ့ဘက်ကိုချစ်ခြင်းနဲ့တည်ရတယ်ဟုတ်တယ်တောက်ချက်ချင်းရောအဲ့အရာချက်ချင်းချက်ချင်းဟိုလူလူတွေအာတည်ရတည်ရတည်နောက်ညကျွန်တော်ကဟိုရေဝေးကိုစေအတိရှိရမှာဆက်မေရောဆက်မေရောပါပြောလဲဆိုဟုတ်တယ်အကိုရဲရိုးရိုးဆုံးတဲ့လူတွေကနဲသွားပြီးတော့ကိုဗစ်နဲ့ဆုံးတဲ့လူတွေကများလာတယ်အာအဲ့တော့စဉ်းစားတော့နော်သူကရိုးသသားပြောတာလေအဲ့ဒါစဉ်းစားကြည့်စဉ်းစားကြည့်ဟုတ်တယ်အဲ့ဒါစဉ်းတယောက်ယောက်ကတော့ဒါမှမနေပြေးသိမ့်တော့တဲ့တော့ပါပဲဟိုမသိနိုင်ဘူးလေသိရမှာကိုကိုဘေးကြောင့်တည်ရပဲဒါတခြားအကြောင်း everything အဲ့ချိန်မှာကိုကောင်းတာကို everything covid ဒါပေမဲ့အဲ့လိုမျိုးပြောလို့တကယ်ဟိုပုံယောဂပုံမရှိဘူးလားဆိုတော့တကယ်လည်းရှိတယ်ဟုတ်တယ်အဲ့လိုမျိုးလို့လူရီယိုလေးတလားဟုတ်တောင်းပြောတာလေကျွန်တော်တချင်းတော့ထက်ဆိုတာပါလေလူဆိုးရလူကောင်းဆိုရင်တယောက်ဆောင်မှာနေရနေစားအခုဒီလိုအချိန်ပေါ့သူကအုံနောက်ကခေါင်းထဲဟိုဆိုဓာတ်ပေါ့ဓာတ်ဟိုကြုံမတန်တရားပြန်ခဏခဏကြာကြာရင်လည်းပြန်ပြီးတော့အဲ့အဲ့အရာကြာဟို911လို့ပေါ့911ဖြစ်တယ်ပေါ့ပြန်ပါရုပ်ချက်တွေးလိုက်အကုန်လုံးတော့တွေးပေါ်ပြီးမြင်နောက်ဆုံးကျတော့ကိုယ့်လုပ်ကိုလုံးနေတယ်အဲ့လိုပါလူတွေကခဏပဲခံတာဟို memory ထဲမှာအဲ့တော့တီးပေါ့ CIA ကဘာလို့လဲကျွန်တော်တခုစလုံးလေပြီးတော့သတင်းကိုကြားအိမ်မှာအဲ့တော့သူကကျွမ်းနေတတတလုံးလုံးက CIA အဲ့ကျွန်တော်ကတော့တခုပဲဟောပြောနောက် generation တွေရဲ့ရဲ့နောက်အခုလာမယ့် generation အစ်စ်တွေပေါ့နော်အစ်စ်တွေကြတော့သူတို့ကအကုန်လုံးတက်သွားပြီလေအကုန်လုံးတက်နေပြီဟုတ်တယ်ဟုတ်တယ်သူတို့နဲ့လာကိုရီနဲ့မတွေ့ဖို့ပဲဆူတောင်းရတယ်မတွေ့ဖို့ဆိုတာသိရမလားဟိုဘယ်လိုမှဒီလုပ်လို့မရတော့ဘူးလေအဲ့လိုဟပါပြီခင်နေခဲ့အဲ့လိုကိုဟပါဘူးကအခုကသူတို့က world economic ကသိရမလားအဲ့ဒါအခု reset ဆိုလို့ reset ဟုတ်တယ်ဟုတ်တယ် reset တော့ nonsense ကွာလူလောကမှာဟုတ်ကျွန်တော်ပြော economic ဆိုတော့ကျွန်တော် I don't believe in economics is good everything is made up ကွာသူအုံနောက်လူအုံနောက်တွေကထွက်ဟာတွေကွာဥမာထားပါဦး economics ဆိုလည်း economic system ဆိုတာလေ made up thing political system ဆိုတာလေ made up thing တဲ့ everything is made up တဲ့လားအဲ့ဒါဒီကိုတိနေရော okay ဒီ game ထဲမှာဒါကစားနေရတယ်ဒီမှာမဟုတ်လေကစားနေတဲ့လူမှာခေါင်းဆောင်လုပ်တဲ့လူက respect ကြီးတဲ့လူဆိုရင်တော့ယဉ်မနာဘူးလေအင်းဟုတ်တယ်သဘောတရားအဲ့လိုမျိုးမဟုတ်ပဲねလူတွေကိုမျိုးစုံသူတို့ပဲလောက်တာသူတို့ပဲ global warming ねပြီးတော့ဘာ global မှလည်း warm တိရမလားမဟုတ်နောက်ဆုံးကြတော့
သူတို့သူတို့ကွာလူကျွန်တော်ကလိန်အောင်မကြိုက်တာကွာဟုတ်တယ်လိန်ပြော့ခံအောင်မကြိုက်တာဟုတ်တယ်နောက်ဆုံးပြောလိုက်လော့ခ်ဒေါင်းလုပ်ခြင်းလည်းလုပ်ရတယ်တစ်နှစ်လုံးလုပ်မယ်ပြောလိုက်ငါတို့ဘာကြောင့်ပါလဲဘာကြောင့်အဲ့လိုမိတ်ဒပ်လုပ်တာကနေပြီးရင်အပူတွေဖြစ်ဖြစ်သွားတယ်အဲ့တော့နေမှာဆိုအခုလူတွေကြည့်ပါလားဟုတ်တယ်ဒီပေါ်မှာဘလောက်လူအချင်းချင်းတယောက်နဲ့တယောက်ညင်ဟိုကလုံးနိုင်နေယူနေဟုတ်တယ်အဲ့ဒီဟာအဓိကကသူက divide လုပ်တာနော်။ဟို America ဆိုအရင်တည်တာ။သူချက်ချင်းကို social divide လုပ်ချပဲ။ဟုတ်ကဲ့ Democrat နဲ့ဟိုပိုဆိုးတာ။ပိုဆိုးွား။ Democrat နဲ့မျိုးတွေမှာပိုဆိုးွားလိုက်။အဲ့လိုတော့ချက်ချင်းကို divide လုပ်ချပလိုက်တယ်။ Trump ကိုပေးတမားပေးဖြစ်လိုက်တယ်။ဟုတ်တယ်။ဟုတ်လေသူတို့ပြောအခုဖြစ်တဲ့ purpose တွေကြည့်လေအကုန်လုံးကသူတို့နောက်ဆုံးတွားကျင်တာအဲ့ဒါပဲ။အခုက reset ဆိုလူတွေကတပြေးတိလာတော့ reset ကိုမကြိုက်ဘူး။မကြိုက်တော့သူတို့ဘလို့မျိုးရှစ်လောက်ပေါ့အောင်ဒီဒါမဲ့ဒီတိုင်းမှာတော့အောင်ပါအဲ့လိုမျိုးလုပ်နေတာကြားလဲကြားပြီဒါမဲ့ internet ပေါ်လာတော့ကျွန်တော်ထင်တာပေါ့ဒီဟိုခုနပြောဆိုကျွန်တော်တို့လိုမျိုးအမြင်ရှိတဲ့လူတွေပို့ပြီးတော့ဟိုတိလာတယ်ပေါ့နော်လူတွေလည်းတော်တော်များများတိလာတယ်ဒီလိုမျိုးကြီးလုပ်နေရဆိုတာတိတော့တိလာကြားတယ်ပေါ့အရင်ကထက်စားရင်တော့ okay ဒါမဲ့တခုအဲ့ percentage နဲ့တွက်ကြည့်လိုက်အရင်တော့မတိဘူးနော်ဟုတ်ကဲ့ဒါပေမဲ့လူတွေကဒီလိုလုပ်ရမယ်ဆိုတိသွားတဲ့အချိန်မှာသူကချက်ချင်းထားလုပ်လိုက်အခုအကုန်လုံးသိဘယ်သူထားလဲသူကထားဘယ်သူအဲ့ပုံမှာ organize လုပ်တာဘာမလို့အဲ့ပြဿနာ push လို့ပါလေ push လို့ပါဟုတ်တယ်ဒီဘယ်သူမှ organize လုပ်ပြီးလုပ်ဖို့ကြတယ်ပြောရင်ကိုယ့်ရဲ့ reality ကိုတော့ကိုယ်ကဘယ်ပြောင်းပြန်ရလဲမဖြစ်မှာဟုတ်တယ်အဲ့တော့အလုံးကတကယ် revolution ဖြစ်သွားရင်ကျင်းရော they are smart but not follow way or more ဟုတ်ဟုတ်အဲ့တော့ဒီသူတို့ဟာကိုသူတို့တော့အမှန်ဘယ်လိုမှမသိနိုင်ကိုခုနပြောကိုတက်နိုင်တာတော့ကိုကောင်းမယ်ကို positive energy ကိုယူအောင်မယ်ပေါ့နော်အဲ့အဲ့တိုင်းပဲပေါ့ဘာလို့ negative ကကိုတချို့ရထင်တာကြတော့ကိုကကောင်းမယ်နေအဲ့ negative တွေမလာဘူးလို့ထင်တာလုံးဝမဟုတ်ဘူးကို negative တွေဒေါ်ထဲမှာနေနေတာဟုတ်တယ်ပြန်မလာအဲ့တော့ကိုမှ positive လေဘာလို့အဲ့ဒီ energy ကအရန်အရေးကြီးရဆိုတာလူတွေကလုံးဝမတွက်ဘူးလူရကားတက်စီထဲရင်တော့တွက်တယ်လေဘလောက်တက်လိုက်လဲကို energy ဘလောက်ကုန်သွားလဲကိုစုံတဲ့စကားများလို့ကိုတရားနဲ့အိမ်သားရံပြလို့ energy ဘလောက်ကုန်လဲလုံးဝမတွက်ဘူးအဲ့မှာပေးတာလေဘာကြောက်လဲဆိုတော့အဲ့ဒီ energy ကတဖြည်းဖြည်းနဲ့ unbalance ဖြစ်လာတဲ့အချိန်မှာလူကအသက်ပါပျောက်တာနောက်ဆုံးကိုကဒီကနေဟိုစုံနဲ့ထွက်သွားတဲ့အချိန်မှာလေအရန်ဝိဖြစ်ပြီးတော့ပေါက်ရရအကုန်ဖြစ်တော့တာပြောမလားအဲ့ဒီ energy ကကို့မှာ energy balance ဖြစ်နေမှာဟုတ်တယ်အဲ့ဒါတော့ကျွန်တော်โอ้ลักษณะที่บอดี้ไม่โหลูกอ่ะบอดี้โหยังอุ้ซ่าไปดาดิอ่าเซอร์เจอรี่เลิกเดมาไม่ก้าวไหนเนาะเนี่ยหว่าหาอีโหแล้วไปสันนี่อกงกันเปลี่ยนนะบลูเวลเลอร์ตัวเต็มมาเต็มมาบอดี้อ่ะเอ็กซ์พาร์ขึ้นมาดิ just ไอ้เฉยมาซูโหเดี๋ยวอีสเปลี่ยนออกมาดิโอเคไอ้ไอ้โหลမျိုးเลยบ่เออตะเกเรโหกูเฉยมาดีอ่ะดีซี้ซ้ายกระว่าอิมมอร์ทัลดิอิมมอร์ทัลขึ้นมาเลยกูซ่ามาတောင်းလို့မမြရအဲ့လိုတော့မဟုတ်ဘူးလေအဲ့လိုတော့မဟုတ်ကျွန်တော်အဲ့လိုမျိုးစဉ်းစားဥပမာထားပါတင်းတော်တည်းကနောက်ထားပါနောက်နှစ်30တောင်းနေတော့โอเคမင်းဒီဆေးပေါ်လာပြီမသေးတော့မသေးဆေးပေါ်ပြီဆိုဖြစ်လာကျွန်တော်ကအဲ့အဲ့ဘက်ကိုမဟုတ်ဘူးဟိုဟာဟို matrix ရဲ့ဆရာလို့ဟုတ်ကဲ့ကျွန်တော်အဲ့ဘက်ကိုမဟုတ်ဘူးလေကျွန်တော်တည်တယ်မဟုတ်တာတည်တယ်သဘောပေါက်တည်တယ်ဟုတ်အခုတစ်ခုပြောပြမယ်အခုဟာဥပမာ vaccine ပို့အခုပေါ်တယ်နော် vaccine လူတွေကတော့ vaccine ကအဗက်ဆင်းကထင်လို့မဟုတ်ဘာညာမျိုးကိုပြောတာဒါပေမဲ့တကယ်တမ်းပေါ်တော့အကုန်လုံးကလုံးကြပါပဲအဲ့တော့ကျွန်တော်ကတော့ဘယ်လိုပဲတွေးလဲဆိုတော့ဟိုကိုရွေးချယ်ထားတဲ့ဟာကိုကိုသွားမယ်ကျွန်တော်တော့ကျွန်တော် free will ကိုတိုင်းကိုသွားနေတယ်ဒါပေမဲ့ကျွန်တော်ကအကုန်လုံးနဲ့ခြုံကြည့်လိုက်ရင်တော့ဒီတည်းပဲသွားနေတာဒီတည်းပဲသွားနေတာဟုတ်တယ် free will ကတော့ကျွန်တော်လည်းအဲ့လိုမရှိဘူးဆိုရင်ဟာလက်ခံအောင်ဒီအောင်တတ်တော့ဖြစ် free will မရှိတော့ကိုတက်ချင်တဲ့ပညာမတက်ပဲ10နှစ်လောက်သူများကြက်တာလေလိုက်ကြရအောင်ဟုတ်ကဲ့ဒီတယောက်ကအဲ့တူငယ်တန်းနေ10တန်းကြီးကို10နှစ်လုံးလုံးစားအဲ့တင်ခဲ့တဲ့စာအခုပြန်ကြည့်လိုက်10နှစ်လုံးလုံးချိန်ပေးခဲ့ရတယ်လို့များထင်လို့လားမထင်ဘူးဘလုံးချိန်ပေးစရာလိုမှာလဲအဲ့စာရဟုတ်ဟမ်ကိုကောင်းတော့ fresh ဖြစ်နေ2နှစ်3နှစ်ပေါ့ဟုတ်တယ်ဒါပေမဲ့10နှစ်ပေးခဲ့ရတယ်စဉ်းစားကြည့်လေအဲ့ free will မှာမဟုတ်လားအကုန်လုံး suppress လုပ်ချလိုက်တာပေါ့ဟုတ်တယ်နော်ဒီလိုစဉ်းစားရင် system ထဲမှာနေရတိတ်ပြီးတော့ပျော်စရာတော့ရှိဘူးဒါပေမဲ့ပျော်နေရတာလေအဲ့လိုတိသွားပြီးတော့အချိန်မှာအေး awakening awake ဖြစ်သွားပြီးရင်တခုတော့မကောင်းဘူးဘယ်တော့အရင် live ရောဟိုအရင်တော့မတွေးတော့မတွေးတော့ကျွန်တော်လည်းအဲ့လိုပဲမတွေးတော့ဘယ်မှာကိုနဲ့
လားတူတွေရဲ့လူတွေနဲ့လိုက်ပြောကွာ energy တွေလိုက်ဟုတ်တယ်ဟုတ်တယ်စုနေဟုတ်တယ်အဲ့ဒီချိန်မှာတရားရောက်ကဖောက်ပြီးတော့အာအဲ့ China virus မှာမဟုတ်တာအဲ့ဒါအဲ့ virus อ่ะရိုးဟိုပါလဲဟိုကဘက်ဘဲစားဖြစ်တဲ့ဟာလို့ပြောလိုက်အဲ့မှာကိုကအာမဟုတ်သူအဲ့ level နဲ့သွားတာတချို့လူတွေအဲ့ level ပဲတည်တယ်ကျွန်တော်ကကြာတော့ကျွန်တော်တကယ်ချင်းနေမှာရှိအဲ့လိုမျိုးပေါ့ကြာတော့ဘယ်လိုလဲဆိုအော်သူ level တလောက်ပဲဒီကျွန်တော်သူအဲ့ချက်မြင်တဲ့ information ကိုသူ့သွားပေးလို့မရဘူးတည်လားအဲ့လိုမြင်တာပေါ့နော်ဟိုလူမာလည်းအဲ့လိုရှိတယ်အရှိမတော်တော့ဒါပေမဲ့ကိုရောလာ7သာမလုံးနဲ့ပေါ့ဟုတ်ပါဘူးကိုကျွန်တော်ကြာအဲ့လိုပေါ့နော်တချို့လူတွေကြာဟိုအဲ့ဒါ information ကတချို့လူတကယ်ပြော information ကလူတိုင်းနဲ့မရဥမာထားတော့ကျွန်တော်အိမ်မှာအိမ်ကအမေဖေကိုဆိုတော့ပါရှင်းပြရင်သူကနောက်ဆုံးကျရင်ကျွန်တော်ငါနားလေဒါပေမဲ့သူတို့အမြင်ကကြောင်းလို့မရတော့အဲ့လို you can change it you can change အဲ့လို you can change ဘာအကုန်လုံးကနေပုံပုံပုံစံကျနေပြီပုံစံကျနေတော့အရင်သွားပြောင်းလို့မရရတော့မရတော့အဲ့ဒါအဲ့မှာတိုင်ပတ်တာကျွန်တော်ထင်တာတော့ဘာဖြစ်လို့ဆိုတော့တခုခုပြောင်းလို့ဆိုတာဒီအပေါ်ကကျွန်တော်တို့ဆိုမြန်မာကာချာမှာဆိုပိုဆိုးရယ်ဗျာဒီမှာလူကြီးကမိဘဆရာကလုံမဟိုလမ်းညွန်မှမှားကြမှလောက်တတ်တဲ့လူမျိုးဆိုတော့လေတကယ်မှာတခုခုဟိုဟွာဖြစ်တော့မယ်ဆိုရင်ဒီကိုအရင် generation ကကို blessing မပေးဘူးဆိုရင်အလုံးလုံးမရတဲ့ပြဿနာရှိတယ်ပေါ့နော်အဲ့တော့သူတို့အမြင်ကိုပြောင်းဖို့ကြာဘယ်လိုမှပြောလို့မရအဲ့ဒါကျွန်တော်ထင်တာအဲ့ဒါဒီကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ social မှာရော political မှာ stuck ဖြစ်နေရတဲ့အဓိကဟိုဟာပေါ့အချက်လို့မြင်တယ်ပေါ့နော်ဟုတ်အခုခုနေခိုင်းပြောတကဘာလုံးအဲ့လိုပဲလို့မမြင်ဘူးလားတကဘာလုံးတကဘာလုံးအရင်ကတိတ်ထင်ကြီးခဲ့တဲ့ politician တွေလည်း politics တွေလည်းအရင်လိုရောလေအကုန်ထုတ်စင်တာစဉ်းစားကြည့်လေနေရာတိုင်းနော်နေရာတိုင်းမှာသူတို့ဟိုဟာရပြီးတော့နောက်တစ်ခုကခုနကလို culture ပဲပြောင်းအောင် culture မပြောရနဲ့ကိုယ့်ရဲ့အကျင့်ဟိုတောင်ကကိုပြောင်းဖို့ဆိုတာပြောင်းမဲ့เจ้าเนี่ยบ่มามามาพันธุ์ดีรอดဟုတ်တယ်ဒီပါမพันธุ์ดีรอดကိုတော့ကိုကဒီလောက်เนี่ยကွာကားလေးဒီလောက်ဝင်မယ်ကောင်းမလေးကြောက်တော့ဟုတ်ဟိုအဲ့ဟာဒီကျွန်တော်ပြောไอ้ system เนี่ยဝင်ွားไอ้သူကိုမင်းไอ้ system เนี่ยมาနေနေတာမင်း system เนี่ยအပြင်ကိုမထွက်ချင်ဘူးလားဆိုတော့ပြောမရအောင်တော့ဟိုအဲ့ matrix ကြီးဟဲ့ဟိုဘယ်လိုကောင်ဘူခင်အမြင်နဲ့ပြောကျွန်တော်မြန်မာပြည်မှာဆိုတဲ့ဟိုဟာဖြစ် corporate ပေါ့နော် corporate world ရဲ့ဝင်ွားပြီးရင်အပြန်ထွက်ဖို့ကမလွယ်တော့ဟိုဒါဟိုဆိုရှယ်လီရပြောတာเนาะကျွန်တော်ပြောရင်ဟိုခုနကပြောဆို philosophically ရခုနကကျွန်တော်တို့ပြောနေ topic တွေလိုမျိုးဒီ human ရဲ့ humanity ရဲ့ future ရဲ့ဘာတွေတော့ပြောတယ်သူစိတ်ကိုဝင်စားစိတ်ဝင်စားဟုတ်တယ်ဟိုဒါပေမဲ့ तू ကတခုတော့ရှိပါတယ် तू ကအဲ့ပြန်ထွက်ဖို့တော့မဟုတ်ဒါပေမဲ့ तू ရွယ်ရွယ်ကြာရင် तू ကသူ့ရဲ့ mind နဲ့ဆိုင်တာပေါ့သူ့ရဲ့ resistance ကောင်းဒီမြင့်နေတော့ तू စဉ်းစားတတ်မှာပေါ့ we are more than that အဲ့ရမျိုးမစင်တာသူတို့ကြာ consumer reason ကိုအဆုံးသွားလောက capitalist ဖြစ်သွားလောက အဲ့လိုမျိုးဟေးပေါ့အဲ့ဒါတော့အများစုကအဲ့လိုဖြစ်မှာမင်းတော့ဟိုတည်ရမလား okay ဒီငါဒီနှစ်မှာဥပမာထားပါအဲကားဝယ်ရနောက်နှစ်အိမ်ဝယ်ရနောက်နှစ်ခက်သေးမွေးရနောက်နှစ်ဘာလုပ်ရမလဲဒါပဲရှိတယ်ဟေးပေါ့တည်လားသဘောပေါက်တယ်အဲ့ဒါပို့ပြီးဘာမှမရှိဘူးအဲ့လိုမျိုးဒါပေမဲ့ကျွန်တော်ကြည့်နေတယ်ဆိုတော့တကယ်ချင်းညာညာဆင်းပါအမေကဘာလျှောက်ပြောနေတာဆိုပြီးတည်ရဟုတ်အဲ့ညာလည်းဘယ်လိုပြန်ပြောရမလဲသူကပြောဟာမဟုတ်ငါတော့ဒါကိုပြောတယ်သူကပြောခဏလေးအဲ့လိုမျိုးမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ကထုံးစံတိုင်းပဲ we sleep we eat and we repeat ဒါပဲဒါပဲဒါပဲအဲ့တော့ change ဆိုတာမဖြစ်တော့ဘူးလေဘယ်တော့မှလောကကြီးမှာ change ဖြစ်တယ်ဆိုတော့မတော်တဆဆိုတဲ့ကိစ္စဘယ်တော့မှမရှိဘူးမရှိဘူးလေအဲ့တော့အဲ့လိုမျိုးခုနကလိုမျိုးလူတွေရှိမှသာ change ဆိုတာဖြစ်လာတာအဲ့တော့ကြည့်ရတောက်လျှောက်ကတော့လူကတော့တဖြည်းဖြည်းတော့ shape တော့လုပ်လာတာပဲပြန်မလားအဲ့တော့တယောက်ချင်းတယောက်ချင်းတယောက်ရင်စုမှသာအဲ့ပြောင်းနိုင်မယ့် energy ကများလာမှာဟုတ်ကဲ့အခုဟိုမှာတော်တော်များများလောက်ကြ meditate လေဟုတ်တယ် group like တွေ meditate လုပ်နေတယ် crying တစ်ခုကညော့တယ်လို့ပြောအဲ့အဲ့လိုကြီးရရှိပါတယ်ကျွန်တော်ထင်တာတော့ဟို meditation ရည်အခုနောက်ပိုင်းဒီ western ခုနပြောအမေရိကမှာအဖြစ်ရယ်တော်တော်များများသူတို့ဟို adopt လုပ်လာတယ်ပေါ့နော်ဒီ mindfulness ပေါ့ mindfulness meditation ကျွန်တော်ဘာမှလို့ပြောရလဲသတိပဋ္ဌာန်ပေါ့ကျွန်တော်အမြင်ပေါ့နော်သတိပဋ္ဌာန်သူကသတိအမြင်ရှိရင်ကိုဘာလုပ်နေလဲဆိုတာအမြင်သိနေ mindfulness meditation ကတော့သူတို့ရှိမှာတော်တော်ခက်စားတယ်ပေါ့နော်အဲ့ဒီဟာတော်တော်လောက်လာကြတယ်ဒါရတယ်ကောင်းပါလေ
ဟိုလူတွေကလောက်လာတယ်ဒါပေမဲ့လူတွေ control လောက်လာတဲ့ governor ဟိုကတော့တော့ delay ဖြစ်နေမလို့လုံးတော့ဟုတ်တယ်ဟုတ်တယ်မလို့လုံးတော့အဲသူအောင် politics ကစစ်ဆန်းတယ်တကယ်တော့မဟုတ်ပါဟို democracy စနစ်ကလည်းတကယ်ပြောရရင် democracy is not exist အမ်ရှိကျွန်တော်ကဘယ်လောက်ထိပဲပြောမလဲစဉ်းစားအကော not exist I agree it doesn't exist ဘယ်လိုလုပ် exist ရှင်းအောင်လဲဒါသူတို့ရဲ့ဟိုဟို illusion တခုပဲဟုတ်လေလိုပဲပြောရအောင်ညစ်ကြက်လောက်တော့အဟုတ်ကဲ့ power ရပြီးသွားတဲ့သူကအဲ့ power တော့တကယ်လို့ဖြစ်စေတကယ်ဒီဒေတာတွေလို့ဟိုပါပေါ့နောက်ကမှနေရဥပမာထားပါဟို Rushcha, Rushcha family, Coach brother. Hey, I think it was. Kabao Pine. Kabao Pine. They own the world. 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 They own the world.ပြောကျင်တာပက်ဒိုဖိုင်းစီအကြောင်းအဲ့ဟာအဲ့ဟာဗကြတော့ဘယ်လိုခုနပြောရခပါနဲ့ဘယ်လိုပြန်ပြီးတော့ဆက်ဆက်လဲဘယ်လိုဆက်ဆက်လဲဆိုတော့ကျွန်တော်တိတော့ကပထမကျွန်တော်တို့တိတာကျွန်တော်တို့မှာတိအောင်လေ religious ရာမတူဘာသာရေးရှိကြဟုတ်ကဲ့အဲ့ကိုယ်ရုံကြီးမှုတွေရှိကြဒါပေမဲ့အဲ့ဓာတွေနဲ့လုံးဝကိုမတူတဲ့စန့်ကျင်နေတဲ့ဟာတခုရှိတယ်အဲ့ဒါဟိုကျွန်တော်အနေနဲ့မြင်ကြည့်အငြင်းမှမြင်တာတော့အဲ့ဒါဘလို့မှလည်းကြောက်ဖို့လည်းကောင်းတယ်ဘလို့မှလည်းမခံစားနိုင်နေတာဒါပေမဲ့အဲ့ဒါကြီးကတကယ်တမ်းကျအခုရွယ်လဲရတာပါတကယ်ကဘာမှာရှိရဲ့ majority မဟုတ် sorry တကယ်ကို powerful family ပါလေအကုန်လုံးကအဲ့ဒီအဲ့လိုမျိုးဟာတွေကျင့်သုံးနေရဆိုတီတော့အဲ့မှာဟိုရေးလဲကိုအဲ့မှာကိုယ့်အတွက်ထူးဆန်းဖြစ်တော့အဲ့တော့အဲ့ဒီဟာကိုဘာကြောင့်အဲ့လိုလုပ်ရလဲဆိုတာကိုဟို like စိတ်ဝင်စားလိုက်တော့ဘာတွေထွက်ဖြစ်လာလဲဆိုတော့ဒီကဒီအတ္တမဟုတ်တဲ့ spirit တို့ညာအဲ့ဒါတွေပါပုံသိလာပြီးတော့သူတို့တကယ်တမ်းလှုပ်ရှားတာလူတွေလည်းမသိကြဘူးဘာလည်းမသိကြဘူးပြောမဟုတ်ဘူးသူတို့ကသူတို့မှာတာနိုကြီးရှိရဆိုတယ်သိလားမသိဘူးတယောက်အိမ်နဲ့တယောက်ဆိုရင်နီးနီးလေးဟာပွားရုပ်အဲ့တော့အဲ့လိုမျိုးပဲပေါ့အဲ့တော့တော်တော်တော့ဟောဖြစ်ပါအဲ့တော့ဘယ်လိုစဉ်းစားမိလဲဆိုတော့လူတွေကလူလိုမဟုတ်တော့ဘယ်နည်းနည်းလေးလူတွေကမြင်လာပြီးယူဆနိုင်တော့လူတွေနဲ့အတူမနေတော့တရားကိုကြီးအန္တရာအဲအဲ့တော့ကြည်လိုက်အကုန်လုံးအဲ့လိုပဲနေကြအဲ့တော့တခါလေကိုက ground ထဲမှာကြားနေရတယ်တို့ဘာလို့ညာလို့ဆိုတော့လေ traffic တွေရှိမှာပေါ့အများကြီးအဲ့ဒီတော့အဲ့တော့အဲ့ဒီဟာတော့သိတယ်အဲ့တော့ခုညလိုမျိုးပြောရတဲ့ဟာကြီးတော့တကယ် exist အခုချိန်ကြီးလည်းရှိတယ် app scene ကိုကြည့်လေဒါအောင် app scene က just tip of the iceberg အဲ့တော့သူကဒီကဲတော့ငါထိတ်ပဲရှိသေးတယ်ဒီ app scene ကိုအဓိကဟိုလုံးနေဟိုဒီကလေးဟိုကြောင့်အဓိကမဟုတ်ဘူးသူကဘာလဲဆိုတော့သူကဘလောက်ဒီ plan လောက်တာဆိုဟို Germany German kick ကလို့ပေါ့သူရဲ့ DNA ကိုပါသူအဲ့လိုလို့သူက science ဘက်ကိုပါသွားတာလေဟုတ်သူက funding တွေတော့လုပ်တယ်ဟုတ်တယ်လေသူက professor ဘာလဲ professor လာပဲ university မှာလည်းနေလေအဲ့ဒီကလည်းရှိသူက gate bill gate ဆိုပါအောင်နဲ့ပေါင်းတယ်ပေါင်းပြီးတော့လေအဲ့လိုပေါ့လူတော်တွေတွေ့ရမယ်ဆိုသူကထွက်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 တွေ့ရအောင်ဟုတ်ကဲ့ကျွန်တော်အဲ့လိုအဲ့တော့စဉ်းစားကြည့်ထပ်ဘူးသူကသူ့ဟာသူဝါငါဘာရရှိပြီမဲ့ဟိုအခု news တွေပြောနေသလောက်တော့မဟုတ်တော့ဘူးဟိုကယူလို့လောက်တာလောက်တာတကူတတ်တတ်ပြန်ဒါပေမဲ့တစားကျင်တော့ပေါ်နေရတယ်သူကပေါ်ပြီးမပြောက်သွားဘူးလေလူကသူတူနဲ့တူဟိုသူတွေ့တယ်သူ Maxwell ကလည်း Maxwell ဖမ်းမိတာလေလို့နောက်ဆုံးနောက်အခုပြန်ထွက်သွားပြီသူက28 blocksomething net the deal of it oh now so on it is all about money ba yeah everything money and power yes and then control control okay so we are about sheep ba right again no sheep say me so we may go ho kwa ko ro alu awake phit de lo ro khan yu dai ba okay awake with no freedom you will ma byo ne ko di ya ni byo ဟိုစင်ကူသွားရင်ဘာလို့อ่ะဗီဇာရှာအော်ဘယ်သူက free will ပြောနေလဲအဲ့ free will သမားတွေကမတွေ့ရလဲ government authority ဟောတယ်လေဒါတို့ကအဲ့ညာအရန်ကြိုက်တာဟုတ်တယ်နော်ဒါတော့မှသူတို့အလုပ်နာဝိုင်းရိုးပုံမှန်ပြန်ဖြစ်မယ်နော်အဲ့တော့ပုံမှန်ပြန်မဖြစ်အောင်လည်းနေတော့နေတော့ဟုတ်တယ်ဟုတ်တယ်လူကတော့ကျွန်တော်ထင်တာကျွန်တော်ဆိုတော့အဲ့ကျွန်တော်ကဘောရာရယ် shadow government အဲ့မှာပေါ်လာအခုချိန်ကြီးကျွန်တော်လိုက်ညင်းနေတယ်လူရှိတယ်ဗမာလည်းရှယ်လို့ကောင်းမယ်က
ရှေရုကမဘသူလေးလဲပြောတော့ဘမကကဘမလဲရှေရုကပါမယ်ဟောအဲ့လိုမျိုးမဟုတ်ဘူးဒါတကယ်တမ်းအဲ့ဒီဟာတွေရဲ့အဖြေရှိတယ်ဟိုကျွန်တော်သိတတ်တော့လေ you follow the money ပါ you follow the money you will find the facts ပါဒီလား evidence တွေ့မှာအဲ့ဒါမဲ့ဘသူမှမလုပ်ရဲဘူးပေါ့ဒါဥမာထားပါ investigative journalism လို့ပါ journalist တွေလည်းတကယ်တော့မလုပ်နိုင်ဒီကျွန်တော်တင်တာတော့ဒီ journalism ဆိုတာလေသူတို့ထွင်ထားတဲ့ဟာတစ်ခုပဲဆိုတော့သူတို့ပေးသီးတော့ပဲသူတို့လည်းသိမှာဥမာထားပါ Edward Snowden လို့ပြောဆိုရင်သူပြောလိုက်တယ်အိုဘားမားတက်တော့အောင်ဆိုရင် तू က whistle blower တွေဆိုရင် तू ကမဖမ်းဘူးဘာလို့ပြောရဲဒါပေမဲ့တကယ်လည်းဖြစ်တယ်ပြောထွက်ပြေးရတာပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်လူတွေသိဘာပါလဲဆိုတော့ကျွန်တော်တို့ဒီအကုန်လုံး controller ဥမာကျွန်တော်တို့ကြောင်းပါဆိုအတန်းပိုင်ဆီယမ်ကပြောပြောမူလဟိုကတန်းဆီယမ်ပြောကြောင်းဦးကြီးအဲ့လိုရှိတယ်ကျွန်တော်တို့လူတွေအကုန်လုံးဟိုတကယ်ဟိုထိန်းချုပ်နေတာထလွာလိုက်ရှိရတယ်ရှိရဟုတ်တယ်ဒါရရှိတော့ကျွန်တော်တို့သိတာကျွန်တော်တို့ကထားပါရယ်ယူအလုပ်သမားလောက်မှရှိနေမယ်ဝန်ထမ်းလောက်မှရှိနေမယ်ဆိုအဲ့ဒီပုံမှာအများကြီးရှိတယ်မီဒီယာရှိမယ်အဲ့မှာ entertain လုပ်တဲ့လူတွေရှိအောင်မယ်ပြီးတော့အဲ့ဒီပေါ်ဒီပေါ်မှာရှိတော့နောက်ဆုံးပေါ်ဘယ်သူမှမသိတော့လူမဟုတ်တော့လူမဟုတ်ဘူးဒါကြောင့်တကယ်အုပ်ချုပ်တဲ့နေရာတွေကတခါလေကိုထင်တာကိုတနာလိုက်မယ်လို့ထင်မိမဲ့လေဝုန်းစင်ဖြစ်လာဖြစ်လိုက်တော့လေအဲ့တော့အဲ့ဒါအញ្ញံတွေကိုရဲ့ကျွန်တော်အဲ့ဒီစကားကိုအရင်မပြောချင်ဘာကြောင့်မပြောရလဲဆိုတော့ကိုရဲ့ထိတ်ဆုံး center သဘောမျိုးကြီးပေါ့အဲ့ဒါကြီးကလူမဟုတ်ဘူးလို့ပြောရင်အဲ့ဒါကို miss understand ဖြစ်မှာဆိုလို့လေဒါစိတ်သက်တွေကြာအဲ့လိုမျိုးပြောချင်တာမဟုတ်ဘူးကိုသိတာကွာကိုလုံးဝမဲ့အလုပ်ကိုတွေးရမဲ့အတွေ့ကောင်းလားဆိုလားဒါပဲလုပ်ပါတခြားအဖို့တွေသွားမလုပ်နဲ့အဲ့ဒါအကောင်းဆုံးပဲဟုတ်ကဲ့အဲ့တော့ဟိုပြောရလဲတော့ကြာသွားပြီဆိုတော့ကျွန်တော်တို့ဟိုဒီကျွန်တော်ဒီ opinion center ဆိုမှဒီလိုမျိုးလာပြီးတော့ပြောရ experience อ่ะဘယ်လိုရှိလဲပေါ့ကျွန်တော်ကတော့ဘယ်တော့မသိနောက်မှဟိုသိလဲပြီးတော့ဟိုဟိုနည်းနည်းလေးလေ့လာကြည့်ရဟုတ်ကဲ့လေ့လာကြည့်တော့ဟိုပေါ့အဲ့လိုမျိုးနေရာမျိုးတွေများများရှိနေကြတာပေါ့ဟုတ်ကဲ့ဒါဟာဒီလိုနောက်ဆုံးအိမ်မှာနေပြီးတော့ဟိုပညာအကုန်လုံးရတဲ့နေရာပဲလीဟုတ်ကဲ့ကိုယ့်ရဲ့ကိုလိုချင်တဲ့ဟာကိုပေးချင်တဲ့ဟာအကုန်လုံးအဲ့တော့အဲ့လိုမျိုးကျွန်တော်တော့ကောင်းတာပေါ့ဒါပထမဆုံးတွေ့ကြုံမယ်ဟုတ်ကဲ့ထွက်ပြီးတော့ဟုတ်ကဲ့အဲ့တော့နောက်ๆများလဲကျွန်တော်ကတခုခုဆိုလဲဒီ general ရရှိနေတယ်ဟုတ်ကဲ့လုပ်ပြီးရင်တည်းရဟုတ်ကဲ့ကျွန်တော်လည်းနောက်ပိုင်းနောက်ဟို episode တွေလည်းထပ်ပြီးတော့ဟုတ်ကဲ့ဟိုဖြစ်နေရ calibrate လုပ်လို့ရတဲ့ဟာဆိုရင်လည်းလုပ်ကြရအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျွန်တော်လည်းကျေးဇူးပါ